Along in a certain in a Zandegema, the eye by shipping the Piashi are the more than town, the use of the Chico Buzo, whom your man shall grow Javas. Namo Dada Bhagavado Arahado Amadambo Dada Namo Dada Bhagavado Arahado Amadambo Dada Namo Dada Bhagavado Arahado Amadambo Dada. Tinendu tinenamya alo minglava. Ini nitao nas satakune shilavan shiyani. Today men today as our samina tia chops at chip below kusuin to the chamber. AD the goon and but the bee, pure the temas to go send you bono, the no harm you pure Pidwabi, Punabat shop, a re Sassosia, iron started Yabima, Sassosia, Mobu look, a matinja, Shibi, Nijin Sashi, Kisango, be on, Nina and Jet, a yam charo, really do, or on my shimari. Sassosia goes, Sassosia do chima for Lua. Macaunda go, Macamutin, Akudo, tell me when the then Macaunda go, Counter Pebble, Jambia, all my young and beat about him, no? She would have better on Miss of Yaga, out by time for her. She bought it, really sura, blue haar lid. Did Anadoma, Jeha, Sassosia, Ayoma, Sassosia, Mohobu, Amadania, Shibido, Nebudre, the Gelu, Lushikame, Suyin. Adi Ayoma, Sassowem, Hotel Amadania, Shibido, Nina body. Pido, 8 ayom, and 8 ayom, 8 ayom Suraga, who Chaita. Check that ayom you go, no? 8 ayom Sura, who Machaita. 8 ayom, and 8 ayom, Namuma. Lily you Shubido, the deep numbers in Shibi, Nina body, Oma, they won't need to do that. The end of Bogo, ye, say low that, email bow. Reading a piece on the Yana Pogoria, Sassosia, Nate Tayoma, Nita Wabi Pipi, Catabogo, London, Sintemi Pipi, Sassosiam, Hotel and Nina body. Little Jarilo Yahuya, who Machita iron swing. Machai boo soda lego, your lima. Mapio boo soda damali, say Dama, Chadwara. I am a Macamu, Macona Macomba Papiraman, Amula. Tegega, Macau, Dago Dama, Roda, Chisia, Chinibisi, Ita, Tania. I know Macau Dago accounting, Yamina, Rieti. Tajaro, Tama Pogori, Yahoo, to be already, Yanda Pogo to talk. Yanda Pogo Yasanga, Milato Majuhana Shidadi. Otanda, Loka, Jambehi, Satan, Yanda, not Cambe. Yanda Pogo Yesaya, Lokanadia, Shipane, John Great Dama. Don't know that I'm she would. I feel this count Dago, counted time, like handed, Macau Dago, counted in that. Macau Dago, Macau Busso with Roda, Chimney Boo, a poor bobo. Have you made, you know, Dago GB, Roda to that. Nada. Time you. Jana Bogorijaron, Nanda, Chimney busy, Agudo Pion, P9 Pido Naban, so poem, of the 8 time for 8 time who chatted and bono, found a lady. Around 8 time for it, 8 time of Boma, Madame Aduba the Bogo, Sitchemi Pipi, Mamia Nisa the Bordialo, Sitchemi Pipi, Lina married. Macau Daguleve, Agudo Mapion, Lina the Low, Count Daguleve, Maja, Lina de Yanabogori and Messidama, Nila be so. Two bad Pinibisi, Aduba Chiao, Shunai. Taman Brusin Jaro Elumiabo. Nina Netavene, Adubalo Tantina. Hey, Josia, or Kaunas and Muni Kaunada, Tampia. Sego, Chechin Bambo, Pinambu,
ဒါပေမဲ့ရဟန္တာပုဂ္ဂိုလ်တွေကျတော့အဲ့လိုမဟုတ်ဘူးတဲ့ဘလောက်ပဲကောင်းတဲ့အရာဖြစ်နေပါစေမကြိုက်တဲ့ပုံစံမျိုးလည်းနေလို့ရပါတယ်တဲ့နံပါတ်3ဆက်စုပ်ပွဲနေထာယုံဖြစ်ဖြစ်ဆက်စုပ်ပွဲမဟုတ်တဲ့အိဋ္ဌာယုံဖြစ်ဖြစ်မေတ္တာပွားပြီးဖြစ်ဖြစ်တတ္တဘုတ်ကိုနှုံးသွင်းဆင်ခြင်ပြီးဖြစ်ဖြစ်နေနိုင်ပါတယ်အချက်3ချက်ပေါ့မကောင်းတာရဲ့ကောင်းတာရဲ့ကောင်းကောင်းမကောင်းကောင်းမကောင်းတာကိုလည်းပဲစိတ်ကောင်းတယ်လက်ခံနိုင်တယ်ကောင်းတာကိုလည်းပဲစိတ်ကောင်းတယ်လက်ခံကောင်းကောင်းမကောင်းကောင်းစိတ်ကောင်းတယ်လက်ခံနိုင်တယ်ကောင်းလိုက်တာလောကမှာလေမကောင်းတာကိုဦးဇင်းတို့လည်းမထင်နိုင်သေးဘူးမရသေးဘူးဒေါသဖြစ်เสียအာယုံတွေ့ရင်ဒေါသနည်းနည်းလေးဖြစ်လိုက်ရမှာဖြစ်ပြီးမှသိတာငါဒေါသဖြစ်ပြီလောဘလည်းဒီတိုင်းပဲခြိုက်တာလေးကြည့်ရင်နည်းနည်းလေးပြုံးနေရမှာစိတ်ဓာတ်ကကြည်လိုက်ရမှာမရဘူးခံဆောင်လို့မရအဲ့ဒါရဖြစ်ပြီးမှဒါမဖြစ်သင့်ပါဘူးလေလို့ပြန်ပြီးထိန်းတာဉာဏ်ပုဂ္ဂိုလ်တွေကြတယ်လို့မဟုတ်ဘူးမဖြစ်အောင်ကိုစိတ်ကိုထိန်းထားနိုင်တာအဲ့ဆိုရင်ဗျာအကုသို့မရှိတော့ဘူးပေါ့ဒီပေါ်ဉာဏ်ပုဂ္ဂိုလ်ဆိုမှတော့အကုသို့မရှိဘူးပေါ့အဲ့ဒါကြောင့်မြင်သမျှကြားသမျှအရာကိုအကုသို့မပြောင်းသိတတ်ဖို့ဆိုရင်အကုသို့ပြောင်းလုပ်ဖို့လိုတယ်အကုသို့ရှိနေတော့ဖြစ်မှာပဲအဲ့ကြောင့်မဖြစ်ပါနဲ့ပြောလို့မရဘူးဖြစ်တာကိုပြီးဖို့ပဲလိုသူတို့ကိုပဲဖြစ်မှာပဲဖြစ်ပြီးရင်ဖြစ်မှန်သည်နောက်ထပ်မပြောင်းတယ်ဒါပဲဒီတဲ့ပို့တော့မတတ်နိုင်ဘူးနော်ယန္တာပုဂ္ဂိုလ်မှမဟုတ်တာဒါယန္တာပုဂ္ဂိုလ်ရဲ့အစွမ်းနေပြောတယ်ပြီးတော့တရား60နှစ်နံပါတ်4ဆက်စုပ်เสียအနေထားကိုဖြစ်ဖြစ်ဆက်စုပ်ပဲမဟုတ်တဲ့အိဋ္ဌာယုံဖြစ်ဖြစ်မတင့်မတဲသဘောအာတုဘအနေနဲ့ဆင်ခြင်ပြီးတဲ့နေနိုင်တယ်ပြီးတော့မမြဲတဲ့အနေစာသဘောလည်းဆင်ခြင်ပြီးနေနိုင်တယ်ဟိုးကောင်းလိုက်တာခန္ဓာကိုယ်ကိုလေချစ်တဲ့ပုဂ္ဂိုလ်တွေကြီးအာတုဘလို့မြင်ကိုမမြင်နန်းနေစောနေပုံနေပွားနေမှာအာတုဘလို့ထင်တာကောင်းနေရင်အာတုဘမထင်ဘူးယန္တာပုဂ္ဂိုလ်များကြတော့သူစမ်းတာဘလို့ပဲကောင်းနေတဲ့ခန္ဓာကိုဖြစ်နေပါစေချက်ချင်းအာတုဘမှန်နိုင်တယ်ဘလို့ပဲမြဲတယ်လို့ထင်တဲ့အရာဖြစ်နေပါစေအနိစ္စလို့မှတ်နိုင်တယ်ပြီးတော့နံပါတ်5မျက်စိနဲ့အစင်းရူပယုံမြင်ပေမဲ့ဝမ်းမြောင်ခြင်းနှလုံးမသားရခြင်းတွေဖြစ်တာမျိုးမရှိဘူးတဲ့မျက်စိနဲ့မြင်တယ်ကောင်းတာဆိုရင်လည်းလောဘမဖြစ်ဘူးမကောင်းတာဆိုရင်ဒေါသမဖြစ်ဘူးဒီလိုစတဲ့နည်းနဲ့စလင်ကိုဘက်ကအာယုံ6ပါးမှမချစ်မမောအမြင်မြဖြစ်ခြင်းကိုဖြစ်စေပြီးတော့အဲ့ဒီဆက်စုပ်ပွဲအနေထားယုံဆက်စုပ်ပွဲမဟုတ်တဲ့အိဋ္ဌာယုံနှစ်မျိုးလုံးမှာလေးလေးရှုပြီးတော့တတိတမ္ပစင်နဲ့နေနိုင်တယ်တတိကတတိပေါ့တမ္ပစင်ဆိုပညာတတိရဲ့ပညာရဲ့နှစ်ခုနဲ့နေနိုင်တယ်ကောင်းကောင်းဆိုလောဘလည်းမဖြစ်အောင်ဒေါသလည်းမဖြစ်အောင်နေနိုင်တယ်ဒီလိုမျိုးယန္တာပုဂ္ဂိုလ်တို့ဟာစိတ်အလိုတိုင်းနေနိုင်ကြတဲ့အတွက်ယန္တာပုဂ္ဂိုလ်ရဲ့စိတ်အလိုတိုင်းပြည့်မြောက်မှုကိုအရိယတိလို့ခေါ်တယ်အရိယအိတိယန္တာပုဂ္ဂိုလ်တို့ရဲ့တခုပေါ့နော်ဒါနဲ့ပတ်သက်ပြီးစာမေးပွဲမှာမေးပူပါတယ်1993 1995အဲကြောင့်ပုထုဇဉ်ဘုရားတိတ်ပြီးဆက်ဆုပ်ဆံကောင်းတယ်ဝမ်းနဲ့လုံးဝမ်းသာလုံးဝမ်းမသာမနဲ့လည်းမနေနိုင်ဘူးဝမ်းမနေပဲလည်းမနေနိုင်ဘူးဝမ်းနဲ့ကျင်လို့တော့မဟုတ်ဘူးဝမ်းနဲ့စအောင်တွေ့ပြီဆိုရင်လိုဝမ်းနဲ့တက်တာဒါကြောင့်မို့လေဦးဇင်းလည်းပုထုဇဉ်ဖြစ်တဲ့အတွက်ဦးဇင်းတို့ရှိမှလာမှုပြပါဝမ်းနဲ့တက်တယ်အဲ့မျက်ရည်ပြကြလာရင်မကောင်းဘူးဘုန်းကြီးလည်းဝမ်းနဲ့တက်တာပေါ့အဲ့ဒါကြောင့်အောက်တုဘသွားတဲ့အခါမှာငိုပါစေနဲ့မငိုနဲ့ဆူတောင်းအဲ့ဒါကိုအာပါငိုပေးစေအမလေးဗျာကိုလည်းပဲဝမ်းနဲ့တက်ရောမရဘူးဥစ္စာတာယန္တာပုဂ္ဂိုလ်ကြတော့အဲ့လိုမဟုတ်ဘူးတဲ့ဥစ္စာမခံဘူးတဲ့ဥစ္စာတို့ကြတော့မကူးဆက်မှာကိုကြောက်နေတာဥစ္စာယောဂဟုတ်တာမကူအောင်လုပ်တာအာယုံကြတော့ခုခံတယ်ပြောစရာအောင်ဆိုပြောလိုက်တယ်ပြည့်စရာအောင်ဆိုရင်ပြစ်လိုက်တာပဲသူမှမကောင်းတာဒေါသဖြစ်တာဘာဆန်းနိုင်မှန်လို့သူပဲကောင်းနေတာလေအဲကြောင့်ကြိုက်တာဘာဆန်းနိုင်မှန်လို့ဒါမျိုးလာတာနော်အဲ့ဒါကြောင့်တရားကိုကျင့်ဖို့မမေ့ကြပါနဲ့တရားကိုကျင့်ရင်တရားမရဘူးဆိုတာတော့မှလေရင်းကျက်လာတယ်ဉာဏ်တွေရင်းကျက်လာပြီဆိုရင်အာယုံတွေကိုခံနိုင်ရှိလာတယ်ဥစ္စာတို့ဘာဖြစ်လို့ခံနိုင်မရှိတာအာယုံကိုမတွန်းလှန်နိုင်ဘူးကောင်းတဲ့အာယုံဆိုရင်ပျော်ဝင်သွားတယ်မကောင်းတဲ့အာယုံဆိုရင်ညစ်ဆန်ဖို့ကြိုးစားတယ်ပစ္စည်းပဲကောင်းတာဖြစ်မကောင်းတာမြင်မှာပေါ့နားပဲမကောင်းတာဖြစ်ကောင်းတာဖြစ်ကြားမှာပေါ့ဒါပေမဲ့ပစ္စည်းကကောင်းတာပဲမြင်နေတာနားကကောင်းတာပဲကြားနေတာဒါကိုကမဟုတ်တာလေကောင်းတာပဲလိုချင်တယ်ပြောရင်မကောင်းတာမလိုချင်ဘူးပြောတာ ਨੇ တူတူပေါ့
ဒါမဲ့လောကမှာလေသူရဲ့ထုံးစံတိုင်းလောကကိုက velocity de လောပေါ့ဖြစ်ပြီးပြတ်တတ်တယ်လူတိုင်းလည်းမရတတ်ဘူးတဲ့အဲ့ဒါလောကပဲအဲကြောင့်ဖြစ်ပြီးပြတ်နေတဲ့လောကတဲ့ဝင်လာပြီးတော့မသိခြင်းပါဘူးမနာခြင်းပါဘူးအိုခြင်းပါဘူးဒုက္ခမကြုံခြင်းပါဘူးလာပြောလို့တော့ဒါစိတ်မမှန်တာပဲအဲကြောင့်တရားကနေပုရုဇဉ်ကိုပုရုဇဉ်တော့ပုံမှတ်တကောပုရုဇဉ်ကလေအယူပဲအခုပဲကောင်းတာကိုတွေ့လို့ပြောနေလို့ရှိသေးတယ်အခုပဲမကောင်းတာတွေ့လို့ငိုပြန်ပြီကြာဖို့မလားမသိဘူးဒကမိုင်းတရားကံကောင်းတာပေါ့လေတရားပွဲမှာမဲဖောက်တယ်တရားပြီးတရားမဲပေါက်ကြမဲပေါက်ပြီးဆိုနာမည်ပေါ်ပြတာလေမဲမပေါက်တော့ဗလာပါခင်ဗျာအဲ့မျိုးအဲ့ဒါနဲ့မဲဖောက်တော့တယောက်ကမဲခိုင်းပြီးတော့ဆိုပါစို့ဗျာနာမည်တစ်ခုကတော့ဖြူဖြူရှိသလားရှိတယ်ဘာမပြောညာမပြောနဲ့ဟိုကဗလာတွေဘာမပြောသေးဘူးသူကစင်ပေါ်တက်တယ်သွားစင်ပေါ်ရောက်တော့ဗလာပါခင်ဗျာဝေသားမဲပေါက်တယ်ထင်တော့ကပြောခဲ့တဲ့စိတ်ဗလာပါခင်ဗျာလို့ကြားတဲ့အခါမှာတော့ကတန်းတယ်အဲ့အယူပဲကလေးတွေတွေ့ဖို့မှာပေါ့နော်ငူတဲ့ခါမှာလေမုံနဲ့ချော့တန်းပြောတယ်ကိုလည်းဒီတိုင်းပဲကိုကြိုက်တဲ့အောင်နဲ့တွေ့ကြည့်တန်းပြောသွားတာအဲ့ဒါမျိုးရီလိုက်ငူလိုက်နဲ့တကယ့်ကိုယူတယောက်အဲ့ကြောင့်ဘုရားကပုရုဇနောပုံမှန်တဲ့ကောယူနေတာဒါကြောင့်အရူးတွေနဲ့တွေ့တယ်အရူးချင်းတွေ့တော့သွားတာပဲအဲ့ကြောင့်အယူမခံနေနော်ပြီးတော့နံပါတ်9ကမ္မဥပကစိတ်တိဇံဝိပဿနာမပါပဲနဲ့တွေကောင်းကင်မှာပြန်သွားနိုင်တာနဲ့တွေကောင်းကင်မှာသွားလာနိုင်တာအချို့ကဘာဥလူသားများကောင်းကင်မှာသွားနိုင်တယ်ပြီးတော့ပိယံကရမိခင်ဖြစ်သူမြေဘဘလူမှာဥဒ္ဒရာမိခင်ဥဒ္ဒရာရဲ့မိခင်ဖြစ်သူမြေဘဘလူမှာဥဒ္ဒမိတ်တာမြည်ရတယ်မြေဘဘလူမှာဓမ္မဂௌတ္တနာမည်ရတယ်မြေဘဘလူမှာအစရှိတဲ့အချို့ဝိနိပါတိကနတ်တွေကောင်းကင်မှာသွားလာနိုင်တာဟာတဲ့ကံရဲ့အကျိုးကိုမှီပြီးဖြစ်တဲ့အတွက်ဒါလည်းပဲဒီကိုတစ်ခုပဲဒါကြောင့်ကမ္မစိတ်တိခေါ်တယ်အဲ့ဒါဥစ္စာတို့ညင်းလို့မရဘူးနဲ့တွေပြန်တာလေမတွေ့ဘူးလားတောင်ပန်နဲ့လေပြောမှာပေါ့တောင်ပန်ရှိတော့ပြန်တာတောင်ပန်ရှိတဲ့ပြန်တာမဟုတ်ဘူးငှက်စိမ့်နေတော့မပြန်နိုင်ဘူးလို့ဟောကတနဲ့သွားနေတယ်မပြန်နိုင်ဘူးတောင်ပန်ရှိတာပဲတောင်ပန်ရှိတဲ့မရဘူးပြန်လို့ရတဲ့ကံပါမှပြန်တာတဲ့သူတို့ဒီဇန်နဲ့မရတာဘူးဥပ္ပန္နဉာဏ်လည်းမရှိဘူးဒါပေမဲ့ကောင်းကင်မှာသွားလာနိုင်တယ်နတ်တွေလည်းဒီတိုင်းပဲနတ်ဖြစ်မှာတော့ဗျာလူတို့အောက်မှာနေလို့ပဲဖြစ်ပါမလဲအနည်းဆုံးပရိုကဆိုတိပေမှာအုပ်စုပြီးနေတာတဲ့ဒီအောက်မှာစင်မနေနိုင်ဘူးလာပါလိမ့်မယ်မေတ္တာခါရောနိမေတ္တာတို့ကိုဘုရားရှင်ဟောတာရှင်ဘုရားဒီပြောတို့ဒီတော်လေးကိုသွားပြီးတော့တရားကျင့်ကြပါလေတရားကျင့်ဖို့သွားကြယန္တာပြမပုဂ္ဂိုလ်တွေနော်ယန္တာပြမပုဂ္ဂိုလ်တွေသီလသိစင်ကြတာဒါမှသီလဘလောက်ပဲစင်ကြမေတ္တာမပိုင်ဒုက္ခရောက်တယ်နတ်တွေကောင်းမှဆင်းနေရတာတကူကြည့်တဲ့နတ်ဖြစ်နေပါစေသီလကုံသမာဓိကုံပညာကုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒါရင်းတဲ့အောက်ကိုဆင်းပြရတယ်နတ်တွေကဒီကြီးမှမနေဘူးလေအပေါ်မှာနေတာဒါသူ့ရဲ့ကံပဲအဲ့ဒါနဲ့ဗျာဘုန်းကြီးတွေကတရက်နေ့နဲ့ပြန်မဲ့ထင်တာဘယ်ကလာဝါတွင်းသုံးတာဘွားဆိုးဖို့လာတာလေအဲ့ဒါနဲ့အောက်မှာပဲနေရတာများလာတော့စိတ်ဆင်းရဲလို့ငါတို့စိတ်ဆင်းရဲတော့မခံနိုင်ဘူးသူ့တော့စိတ်ဆင်းရဲတော့မှနေရောညရော6တာတရေပဲ6တယ်မထင်နဲ့နတ်တွေလည်း6တယ်ဗျအဲကြောင့်အိမ်မှာလေ6တယ်လို့ထင်တရေလို့မထင်နိုင်နဲ့နတ်တွေပဲလို့ထင်လိုက်အဲကြောက်တဲ့စိတ်ကြောက်တာအဲ့ဒါနဲ့လေဒီဟန်နဲ့မနေနိုင်တော့ဘူးဖက်ပြေးကြတာဘုရားစီရောက်တာဘုရားပြန်လွတ်တယ်မေတ္တာတို့ကိုဟောပြီးတော့မေတ္တာအင်္ဂါ15ပါးကိုဟောပြီးတော့သွားနတ်တွေလေးပြောလိုက်တာမေတ္တာပါလို့အဲ့ဒါကြည့်တော့ပြင်နတ်တွေကဒီမှာမနေဘူးကောင်းကင်မှာနေတာရှိတယ်ပြီးတော့သစ်ပင်မှာနေတာရှိတယ်ရှင်မြတ်ရဲ့ဘလို့နေမလဲပေါ့ကမ္မဝိပါကကံအကျိုးပေးထားတာကိုအတွက်သာသိကိုင်းတကိုင်းဖြစ်ပေမဲ့သူ့အတွက်ဗိမာန်တခုဖြစ်နေတတ်တယ်ဒါကြောင့်မို့သစ်ပင်ကြီးတွေကိုမခုတ်ကြပါနဲ့လို့ပြောတာတခြားကြောင့်မဟုတ်ဘူးဗိမာန်ကိုပြည့်စည်တာနဲ့တူလို့ကျန်လက်ချက်ကယဟန်တပါသစ်ပင်သွားခုတ်နတ်ကပြောတယ်ရှင်မြတ်မခုတ်နဲ့တော့သိပေးတာနားမထောင်ဘူးဘုန်းကြီးကသွားခုတ်တော့သူ့ရဲ့သားလက်ပြတ်သွားတာ
နက်ကလေးစိတ်ဆိုးပြီးတော့အဲ့ဘုန်းကြီးစက်ပြစ်ဖို့စိတ်ကူးသေးတယ်ဒါပေမဲ့အော်မဖြစ်ပါဘူးလေငါပြသွားတောင်းမှာအဲ့ဒါပြသွားလျှောက်တယ်မှန်တယ်ကွယ်မှန်တယ်ငါသားထိခိုက်တယ်ဆိုတဲ့စကားရဲ့နောက်မှာအဲ့ဒီယဟန်ကိုမင်းတက်ပြလိုက်ပြီဆိုရင်မင်းရဲ့သားလက်ရှုံးမကဘူးမင်းဘွားပါဆုံးပါငါ့ကိုလာပြောတော့ငါကဥပဒေချမှတ်ပေးလို့ရတာပေါ့အဲ့ဒါနဲ့ဘုန်းကြီးခေါ်ပြီးတော့ရေးတယ်ဟုတ်တယ်ဆိုဟုတ်သလားဟုတ်တယ်ပြောတာလည်းနားမထောင်အဲ့ဒါနဲ့မေးထုတ်လိုက်တယ်ဘုန်းကြီးမှန်ရင်တက်ပင်မခေါ်ရဘုန်းကြီးပဲဖြစ်ဖြစ်မြဲလည်းမရရဘူးလောကမှာရှိတဲ့ပုဂ္ဂိုလ်တွေကလေမြက်တွေရှင်းနေပြီတက်ပင်တွေတိတ်ကိုက်နေထွက်နေပြီမခေါ်ဘဲနဲ့နေတာဘုန်းကြီးဘလို့ဘာလုပ်နေလဲမသိခင်းတတ်တယ်ဒါပေမဲ့မြဲရင်းနေတဲ့ဘုန်းကြီးဆိုရင်ဘလီတော်လိုက်တာတွေးဥပဒေပဲနော်အဲ့ဒါကြည့်သွားပြီကံအကျိုးပေးတကူရှိတဲ့တရားတွေဟာကောင်းကင်မှာနေနိုင်ပါတယ်ဒါကြောင့်မို့ကောင်းကင်ပြန်နံယုံတဲ့တကူဒီတရားရတတ်လို့မထင်နဲ့နော်ကမ္မဥပကစေတီကိုမေးပူပါတယ်1985 2006 2010ပြီးတော့ပုံညဝတ္တ80စစ်ကြဝဠာမီရဲ့စင်ထိန်မြင့်ချင်းစာတဲ့အောက်ဆုံးပုဂ္ဂိုလ်မှာစပြီးတော့အင်္ဂါ၄ပါးရှိတဲ့စစ်တပ်ကြီးနေတဲ့ကွာကောင်းကင်မှာသွားလာနိုင်တာဟာထူခြားတဲ့ကောင်းမှုရှင်ရဲ့ပြည့်မြောက်ခြင်းတကူကြောင့်ဖြစ်တာမို့လို့ပုံညဝတ္တ80ပုံညဝတ္တကုသိုလ်ကြောင့်ဖြစ်တဲ့80တကူစစ်ကြဝဠာမင်းဆိုတာထူးဆန်းတယ်ဗျသူကဒီလိုမျိုးရုပ်မာတဲ့ခေတ်တွေမှာစစ်ကြဝဠာမင်းမပေါ်ဘူးတတန်လည်းရှည်ရမယ်လူတွေကကိုကျင့်တရားပြည့်စုံရမယ်အဲ့လိုချိန်မှာစစ်ကြဝဠာမင်းပေါ်တယ်ဘာဖြစ်လို့စစ်ကြဝဠာမင်းလို့ခေါ်တာလဲဘင်းတော့ဘင်းပဲဒါပေမဲ့အဲ့ဒီဘင်းကကံတွေတာကောင်းတာဖြစ်တဲ့တွေ့ဒီဘင်းသွားတဲ့နေရာမှာမြင်မစီရဘူးဆင်မစီရဘူးစัจ जा ရင်ကိုစီးပြီးသွားတာဒီအလားတဲ့မိခွက်တကားတွေကြည့်ဖို့တွေ့ဖို့မှာပေါ့ကောင်းကင်မှာဒီကော်စောပြန်လေးစီးပြီးသွားအဲ့လိုပဲဘင်းကဒါမဲ့ပျော့တော့မဟုတ်ဘူးပေါ့ကြိုက်တဲ့နေရာကိုသွားအဲ့ဒီရင်နဲ့သွားတာဒါကဘာကြောင့်ပေါ်လာလဲကုသိုလ်ကံကြောင့်ဘုရားကအကြံပေးတာလေစัจ जा ဝရမင်းဖြစ်ခြင်းတဲ့ဆိုရင်လွယ်လေးပါပဲဒါနာကိုစိတ်ပါလက်ပါဉာဏ်ရှင်းပြီးတော့ကိုယ်တိုင်ရိုသေးလေးစားလူကြီးစัจ जा ဝရမင်းဖြစ်ပေါ်လွယ်လေးပဲအဲဆိုရင်ဘာဖြစ်လို့စัจ जा ဝရမင်းမဖြစ်ကြတာလဲပတ်စံရှိလို့ထူတာပဲရှိတာအသိရှိလို့ထူတာမှမဟုတ်တာနော်အဲ့ဒါကြောင့်ပညာဗျပုံညဝတ္တ80ကုသိုလ်ကံကောင်းတာကိုကတကူတစ်မျိုးပဲအဲ့ဒီလိုပါပဲထူးခြားတဲ့ကောင်းမှုရှင်များဖြစ်တဲ့ဇောတိကသတိလဂောတိတမေနကတတိကြီးတို့ရဲ့ပြည့်မြောက်ပြည့်စုံခြင်းတွေဟာလည်းပဲရှေးဘဝကပြုလုပ်ခဲ့တဲ့ကောင်းမှုအထူးရှိသူများဖြစ်တဲ့အတွက်ပုံညဝတ္တ80လို့ခေါ်ပါတယ်အချင်းချင်းမှတ်ဖို့ဆိုရင်တော့ယဉ်ကျေးလာတဲ့ပုံညတံပါရကြောင့်ပြည့်မြောက်ပြည့်စုံတဲ့ထူးခြားမှုကပုံညဝတ္တ80ကုသိုလ်ကံကိုလုပ်တယ်လုပ်တဲ့အခါမှာအာစနကံပေါ့နော်အထက်လုံးနဲ့အတိတလုံးလုံးပေါ့ရက်တွေကြာလာရင်မှဲ့တယ်လို့ပဲလောက်တာကြာလာရင်ရှင်းလာတာပဲရှင်းလာတဲ့အခါမှာကြိုးပေးတာပုံညာဝတ္တ80တဲ့ပတိကြီးလူလူရဲ့ပုံညာဝတ္တ80တစ်မြေပြင်ကိုဖောက်ခွဲပြီးတော့ဗရမ ्य ပြတ်သက်ထွက်ပေါ်လာတာဗရဒပင်64ခုတို့ထွက်ပေါ်လာတာဟာသောတိကတတိကြီးရဲ့ပုံညာဝတ္တ80ကောင်းမှုတစ်ခုပဲထူးဆန်းဗျာသူနေတဲ့အိမ်ကပဲညာအိမ်ဟောဆရာမလို့ဘူးဘာဖြစ်လို့သူများဆောက်ပေးခဲ့တာသူများကိုစိတ်ပါလက်ပါဉာဏ်ရှင်ပြီးတော့ကိုယ်တိုင်ဦးစီးပြီးကြောင်းဆောက်လူခဲ့တဲ့အကျိုးကဒီဘဝမှာကြောင်းကိုဆောက်เสียမလို့အိမ်ကိုဆောက်เสียမလို့ဘလို့မြေတက်ကပေါ်လာတယ်ပေါ်တဲ့အခါမှာလည်းပဲဗမြပြတ်တယ်လမ်းစရာပဲအိမ်ကတော့ဗမြပြီးတော့သူတို့ကဈေးမသွားရဘူးအိမ်တော့မှပြည်ပင်ပေါက်တယ်ပြည်ပင်60နဲ့4ပင်ကြိုက်တာကိုယူအကုန်ထွက်တယ်ရှင်ပြရဲ့ဖြစ်နိုင်ပါမလားပုံညလေသူလှုပ်ထတာသူရတာပါဆက်နိုင်
这种ဒီစင်ကာပူတောင်းတဲ့တော့မှာပေါ့နော်ဆရာပြောမင်းတို့မှန်ကြည့်ကွာလာခအများဆုံးရတဲ့လူဘယ်သူဖြစ်နိုင်မလဲဒေါ်လာတစ်သိန်းရတယ်လို့ရှိတယ်လန့်သွားတာသူပြောပြတယ်ရှိတယ်စင်ကာပူမှာရှိတယ်တကယ်ပညာရှင်ထိတ်တန်းကြောက်လုံးတဲ့ပုံမြင်မြတ်ဆဆမရှိဘူးခိုက်တန်လို့ရတာလေအဲ့တမီစီလက်တဲ့ပုံကျွန်တော်ကြတော့900ပဲရတယ်သူကြတော့တစ်သိန်းရတယ်မတရားဘူးပြောလို့မရဘူးပုံညဝတော့80ပဲသူတို့ကုသိုလ်ကံကိုသူတို့ပေးရတယ်မတရားလို့ပေးတာမဟုတ်ဘူးနော်လောကမှာမတရားလို့ချမ်းသာတဲ့ပုဂ္ဂိုလ်ရှိတာပဲအဲ့ဒါကိုပုံညဝတော့80လို့မထင်နဲ့မတရားလို့ချမ်းသာတာပုံညဝတော့80ကဘာမှလောက်ဆရာမလိုပဲနဲ့ကိုလို့ချမ်းသာတယ်အဲကြောင့်မို့လောသွားကြဘဝဒီကုနဲ့ပြီးတော့မယ်မထင်နဲ့မနေ့ဖန်နေမှဝင်မယ်မထင်နဲ့မနေ့ဖန်အကောင့်ထဲဝင်သွားနိုင်တယ်ပြောလို့မရဘူးဒီဘုန်းကြီးလည်းဝင်သွားနိုင်တာပဲလေနေမှဝင်ရပေမဲ့လို့အကောင့်ထဲတော့ဝင်ရမှာအကောင့်ထဲဝင်တဲ့အခါမှာအကောင့်ဝင်ဖို့လိုတယ်ခန္ဓာကောင်းတာပြောတာမဟုတ်ကုသိုလ်ကောင်းဖို့ပြောတာကုသိုလ်ကံတာကောင်းရင်မဒီပုံညဝတ်တော်ကုသိုလ်ကပြည့်စုံစီတယ်တဲ့အဲဒါနကိုစိတ်ပါလက်ပါလုပ်ပါဉာဏ်ရှင်ပြီးလုပ်ပါသူများကိုခံပြီးမလုပ်ပါနဲ့ကိုယ်တိုင်လုပ်ပါနော်ပြီးတော့နံပါတ်2အတောင်80မြရှိတယ်ရွှေတောင်ကြီးပေါ်ပေါက်လာတာတတိလာတထေကြီးရဲ့ပုံညဝတ်တော်80ညံ့စရာပဲအတောင်80ရှိတယ်ရွှေတောင်ကြီးတဲ့ပို့ကြတော့ရွှေတကြံသားဝယ်ဖို့တော့မှ15သိန်းဖြစ်နေလို့မနေ့ကိုလိုက်နေရတာသူတို့ကြတော့ရွှေတောင်ပေါ်တယ်ဖြစ်နိုင်ပါမလားမှန်တာပေါ့ကိုယ်အနေနဲ့ဆိုမဖြစ်နိုင်ဘူးသူအနေနဲ့ဖြစ်နိုင်တယ်ကြောင်စားဟာသမတဖြစ်မဲ့အိမ်နဲ့လုံးဝမမဲ့တယ်လို့ပဲကုသိုလ်ကံနေတဲ့ပုဂ္ဂိုလ်ဟာကုသိုလ်ကံကောင်းတဲ့ပုဂ္ဂိုလ်ရဲ့အချင်းတွေကိုလုံးဝမပြောနိုင်ဘူးသူတို့လုပ်ခဲ့တာလည်းကြည့်အောင်ဇောတိကတတိဆိုရင်ဒီတရားလာနာတဲ့ပုဂ္ဂိုလ်တွေတရားသာလာနာပါစေကြိုက်တလောက်ပယ်သွားတယ်ယတနာတွေကျောင်းထဲမှာကျောင်းဆိုတာကျောင်းခြံထဲမှာခင်းထားတာဦးဇင်းတို့သက်ခင်းထားတာမဟုတ်ဘူးမြေခင်းထားတာမဟုတ်ဘူးတရားသာလာနာဒါမဲ့လာနာတဲ့ပုဂ္ဂိုလ်ကလာတော့ယူဖို့လာတယ်ပြန်တော့ယူတရားရရင်မယူဘူးတရားမရလို့ယူသွားတာပေါ့နော်လို့ရင်ထပ်ဖြစ်လို့ရင်ထပ်ဖြစ်ဒီလောက်လှူထားမှာတော့ဗျာဒီလောက်လေးနဲ့ရတာဘာဆန်းတာနဲတောင်နေပြီပြီးတော့စတိလတတိကတ္တဗဖေယပြိဋိဘံစံပြီးတဲ့နောက်ရွှေပန်းရွှေခိုင်နေနဲ့ဖះကိုပူဇော်ခဲ့တာလေရတာဘာဆန်းတာမလို့ဒါဆိုတိရောတို့လည်းရွှေလူခဲ့ဖူးတာပဲဖះထိတင်တော့ကလေသရတရားပေါ်လို့ထူတာမှန်တာပေါ့သရတရားပေါက်နေမလို့ငါဘူးဉာဏ်ပါဖို့လို့ကံကိုဉာဏ်ကပြင်ပြီးသောတိကတတိလည်းပဲဒီတိုင်းပဲကံကိုဉာဏ်နဲ့ပြင်ခဲ့တာဖះရှိမှထားတဲ့ဗရမ ्या ကြီးကိုပုံနာကမတရားယူပါလို့နောက်ကနေစူတောင်းသိတယ်မယူပါစေနဲ့တခြားပဲယူပါမရဘူးလာကြတဲ့ရည်ရွယ်ချက်ရှိတာဟုတ်အဲ့ဒါနဲ့ဘုရားလျှောက်တယ်ရှင်ဘုရားမှန်တိုင်းပဲလျှောက်ပြရစီကျောင်းခြံထဲမှာစေတနာကိုခင်းထားတဲ့အချိန်တော့ကြိုက်သလောက်ယူပြီးတော့စိတ်ထဲမှာလုံးဝမကွက်ဘူးဗျာဒါပေမဲ့အရှင်ဘုရားအတွက်ရည်ရွယ်ပြီးတော့ထူထားတဲ့ပစ္စည်းကိုယူသွားတာတော့ဒီစိတ်ထဲမှာခံစားရတယ်နောက်တပည့်တော်မပေးခြင်းတဲ့ပစ္စည်းတွေကိုဘယ်သူမှယူလို့မရဘူးဘယ်လိုလုပ်ရမလဲဒါနာကုသိုလ်လုပ်ပြီးတော့ဆန္ဒပြုလိုက်ပေးတဲ့ပစ္စည်းကိုဘယ်သူမပေးတဲ့ပစ္စည်းကိုပေါ့နော်ဘယ်သူမှယူလို့မရပါစေနဲ့အဲ့ဒီကလေးကနေတော့ပါလာတဲ့ကုသိုလ်ဟာအမေဇောတိကအိမ်ကြီးကိုဇရတသွားသိနေပြန်ပြေးလာတယ်ကိုကြတော့လေသိမ့်မယ်ဆိုတာနဲ့ပြန်ပြေးဖို့နဲ့ကိုထွက်ပြေးရတာကိုကထွက်ပြေးရတာသိနေလို့ထွက်ပြေးတာမဟုတ်ဘူးအခုသိမ့်တဲ့သူကပြန်ထွက်ပြေးရတာမတူဘူးကံကတာကောင်းရင်တကူကြီးထွားတာပဲအဲဆိုရင်ကိုယ်ဘူးမှနိုင်ယူလို့မရဘူးလေကိုကအကုန်လုံးချောင်းနေရတာဘယ်နဲ့ဗျာစိတ်ခေါင်းဝါစလာပြီးတော့လာချောင်းနေရတာကံကောင်းတာမဟုတ်ဘူးကံဆိုးနေတယ်နော်အဲကြောင့်ဇတိလတထေတို့သောတိကတထေတို့ကုသိုလ်ကံကောင်းတယ်စမ်းမှန်ဆန်းတယ်သာသနာနဲ့တွေ့ကြုံတဲ့ကာလမှာဒါနလုပ်ပြီးတော့စန္ဒာတိပတိဆုတောင်းတယ်
ကိုလည်းပဲလောက်ပါဒါနလောက်ပါတချို့ပြောတယ်စူတောင်းတယ်မလို့စိတ်ကူးမြင်ပါနဲ့စူတောင်းတယ်ဆိုတခြားမဟုတ်စန္ဒကိုထုတ်ပေါ်တာနှုတ်နဲ့ပြောပါဒါပေမဲ့ဘုန်းကြီးမှတော့ပြောစရာပြုံးပါမင်းကွာကြီးကျယ်လို့ရေလေးတစ်ခွက်လူတောင်းလိုက်တာနဲတာမဟုတ်ပြောမှာရှင်ပြမြင်တာရေလေးတစ်ခွက်ပဲပြီးတော့နှုံသားထဲမှာတီးနေတဲ့တတ္တတရားရှင်ဒီမကရှိတယ်ဆိုတာထုတ်ပြောလို့ရတယ်နည်းနည်းလူမြဲမြဲလူဆက်တန်တဲ့တတ္တတရားမှန်ကန်တဲ့ပညာပါမယ်ဆိုရင်အတိပတိတက်ပြီးတော့သန္တာပြုလိုက်တယ်သန္တာဝတ္တကိဏမကမ္မနာသိစတိဒီလိုမျိုးကုသိုလ်ကိုလုပ်ပြီးတော့သန္တာပြုတဲ့ပုဂ္ဂိုလ်တရားသန္တာသာပြပြမယ်ဆိုရင်မဖြစ်နိုင်တာဘာမှမရှိဘူးတဲ့ရှင်မြတ်ရဲ့ဆုံးလေးတစ်စုံလှူပြီးတော့ဒီလိုသုတောင်းလို့စင်ပြေပါမလားဆုံးတစ်စုံကိုကြည့်မလားဆုံးတစ်စုံပေါ်မှာထက်ထတဲ့တတ္တတရားကြည့်မလားဘုရားကပစ္စည်းကိုမပြောဘူးတတ္တကိုပြောတာနော်အဲ့ဒါကြောင့်ပညာပိုင်းတော့လွတ်တာပြီးတော့နံပါတ်3ခုနှစ်ရက်ခုနှစ်ဌာနမှာသေချောင်းကြံစီခံရပေမဲ့အနာရောဂါမရှိသေဘေးမတွေ့တာဂောတိတတထေကြီးရဲ့ပုံညာဝတ္တအေဒီဒီလူရဲ့တော်ဆိုးတဲ့လူကြီးဘောဓကနတ္တမဖြစ်ခင်ဘဝတစ်ခုမှာတထေဖြစ်တယ်အခုလိုပေါ့လေသူတို့ကတော့ယင်းနာယောဂလို့ပြောတယ်ယင်းနာယောဂဆိုပလိတ်ယောဂပေါ့နော်ပလိတ်ယောဂဖြစ်တော့လေလူတွေသိကြတာအဲ့ဒါနဲ့သူရဲ့မိန်းမရဲ့သားလေးရင်ခွင်ပိုက်သားလေးပေါ့လေ၃ယောက်ထွက်ပြေးတာယောက်ျားဆိုတဲ့ပုဂ္ဂိုလ်ကစားစရာမရှိပင်မဲ့တဲ့အခါမှာတွေးတယ်။အော်ငါမှမိန်းမရှိတာပဲကွာ။သားပဲချင်းမဆိုရနိုင်တာပဲ။ဒါကြောင့်မို့သူ့ချီရမဲ့လက်ရောက်တိုင်းကလေးကိုထားခဲ့တာ။ခီးလေးနည်းနည်းလေးရောက်တဲ့အခါမှာမိန်းမနောက်ပြန်ကြည့်တဲ့အချိန်မှာပေါ့။လက်ထက်မှာသားမရှိတဲ့ပြောတယ်တဲ့။ချင်းကရစ်ဆက်လိုက်တာ။ဘလို့ဖြစ်တာတော့ဒီသားလေးတော့မှမချင်နိုင်ဘူးလား။မဟုတ်ပါဘူးကွာ။ငါတို့လည်းပင်မနေပြီလေ။ဒီကလေးရဆိုတာရှိတော့ပင်မလုံးတယ်။အဲကြောင့်မို့ငါတို့ကအရွယ်ရှိသေးတာပဲရမှာပေါ့။မရဘူးသွားယူ။မတတ်ပဲနဲ့ဒီလိုမျိုးပြစ်ခဲ့လို့သူကခုနှစ်ချင်းပြစ်ခဲ့တာ။အဲ့ဒါနဲ့ဟိုရောက်ဆိုလေကွင်းထဲမှာရှိတဲ့တဲ့လေးရောက်တာပေါ့။အဲ့ဒီလေကွင်းထဲမှာရှိတဲ့တဲ့လေးရောက်တော့မင်းတောင်းတာမင်းကြည့်ပါဗျာ။မင်းမစားတာခုနှစ်ရက်ရှိပါပြီ။ဟိုကနေပြီးတော့နုထမင်းပေါ့နော်။ပြေးကိုလည်းနုထမင်းကျွေးတယ်။သူတို့ကိုလည်းနုထမင်းကျွေးတယ်။ဘလောက်ပဲချမ်းသာခဲ့တဲ့ပုံကိုဖြစ်နေပါစေ။ဆင်းရဲတဲ့တန်းကိုလူလည်းခံရပြီဆိုရင်အကောင့်တွေးတဲ့အခါမှာ compare လုပ်ရတယ်။ဒီအိမ်မှာရှိတဲ့ခွေးကငါတို့တဲ့ကံကောင်းတာငါတို့စားတဲ့အစာမျိုးသူစားတာအဲ့ဒီစိတ်လေးကလေစတနာကပ်ပါတော့သေအဲ့ဒီမှာသေတာသေတော့ခွေးဖြစ်တာပိစိကဗုဒ္ဓကိုလာရလမ်းမှာဒီမကြည့်နော်သူပြောတာအနာယောဂမရှိသေပြီးမတွေ့တာနော်ပြစ်ခန္ဓာမှန်တယ်ဘာဖြစ်လို့သူပြစ်ခံဘာဖြစ်လို့နာယောဂမရှိတာလဲဘာဖြစ်လို့သေပြီးမတွေ့တာခွေးဖြစ်တဲ့ဘဝမှာဗျာပိစိကဗုဒ္ဓဘောမှာစေတနာထားတာငါ့ကိုယုံကြည်လို့သွားကြုတ်ခိုင်းတာဟုတ်တယ်သူ့ကိုထမင်းကျွေးခဲ့တဲ့အိမ်မှာပဲသူကခွေးပြန်ဖြစ်တာကိုအဲ့ဆိုတော့ဗျာဒီခွေးလေးကသခင်ကိုတိတ်ချစ်တာပဲသခင်ကလည်းဒီခွေးကိုတိတ်သဘောကျမှာလူဘဝနဲ့တစ်ခါတွေ့ပြီလေခွေးဘဝနဲ့တစ်ခါတွေ့တာနှစ်ဘဝစက်တဲ့တွေ့တာတော့ကိုချစ်တာပေါ့အဲ့ဒါပိစိကဗုဒ္ဓသွားကြိုတဲ့အခါနဲ့သူ့ပေါ်သွားတာအဲ့ဒါသူကလမ်းမှတ်မိနေတာနောက်ပိုင်းမှာအတိဒီလက်သမားမလိုက်တော့တာကြီးဘုံသွားကြိုပေါ့ခေတ်ကပြောတယ်ဘုံသွားကြိုပေါ့ခွေးပြေးတာအားပါသွားကြိုပိစိကဗုဒ္ဓကကန္ဓမရဏတောင်းနေတော့ဒီကုန်းနဲ့ဆင်းပြီးတော့ရွာထဲမှာရက်ပြီးမှရွာထဲဝင်တာကိုအဲ့ဒီလမ်းကျောတစ်လျှောက်မှာငါကြိုလာတဲ့ပိစိကဗုဒ္ဓကြောင်းအောင်လမ်းအောင်အန္တရာယ်ရှိအောင်လုပ်ပေးနိုင်တဲ့မွေတွေကင်းပြောက်ပါစေဆိုတဲ့ဆန္ဒနဲ့အားပါဟောင်းတာတဲ့တနန်းတော့ဟောင်းသွားတာသူ့တန်ကြားရင်မွေတို့ကင်းလို့ပြေးပါစေခွေးဖြစ်တာတော့မှလေဒီလောက်စေတနာကောင်းတာအဲ့လိုမဆုံးခက်တာကလေသာသနာနဲ့တွေ့ကြုံနေတဲ့လူလည်းဖြစ်နေတယ်အဲ့ဒီလူတွေကပြည့်လာမကောင်းတာအများကြီးပဲပြောနေနာအောင်ဒီလောက်ကောင်းတဲ့ခွင့်ရေးကိုရတာတော့မှလေကောင်းဆုံးချတဲ့လူအများကြီး
အဲကြောင့်လက်ဒီဆရာတော်ကဥကောင်းကိုဆုံးမတယ်လို့အခုမှပေါ့ဥကောင်းဆိုတာမှားလိုက်လေခွင့်တောင်ခိုင်မှမလိုက်ချင်နေမင်းချက်မိုက်သူရှိသေးတယ်လားသာသနာနဲ့ကြုံနေတယ်ကောင်းတာမလုပ်ဘူးမင်းလောက်မိုက်တဲ့လူမရှိဘူးတဲ့ပြောရတာနော်မဒီလက်ဒီဆရာတော်ကဥကောင်းကိုဥကောင်းပြောနေတယ်မှန်တာပေါ့ဗျာမရဘူးလေမရဘူးအခုလည်းဒီတိုင်းပဲသာသနာနဲ့တွေ့ကြုံနေတယ်ခွင့်တောင်နေတယ်ဒါပေမဲ့မသိအောင်စောင့်နေတာခွေးတာတော့မချဘူးခွေးကတင်တာမဟုတ်ဘူးခွေးလေးပိစကဗုဒ္ဓသွားကြွရင်ဟောင်းသွားမယ်နော်ခင်းနေတွေ့ရင်ဟောင်းမယ်နော်မသိဘူးဒါကြောင့်မို့အရင်ကလောက်ခဲ့တဲ့အလုပ်ထဲမှာတတ်တာကောင်းကောင်းထထိုင်းဝေါနိုင်တာသင်ပေးရမယ်ဒါ strike ခေါ်တယ်အဲ့ဒီကံတွေကလေခွေးသေးဒီမသေးမှသေးလိုက်ခောဒကနတ္တဖြစ်တယ်နတ္တခောဒကနတ္တဟောအခုခောတိတာတည်းဖြစ်လာတာဘာဖြစ်လို့ဘေးကင်းတာလဲအဲ့ဒီဘဝမတိုင်ခင်ကကုသိုလ်အများကြီးလုပ်ခဲ့တာသိပေးလည်းမတွေ့ဘူးယောဂလည်းမရှိဘူးနော်ပြီးတော့နံပါတ်4တပည့်များရှိတဲ့နေရာမှာယတနာ9ပါးနဲ့ပြီးတဲ့စိတ်ကလားခေါ်သို့ရုပ်မြန်ပေါ်ပေါက်လာတာမေနကတထေကြီးရဲ့ပုံညာဝတ္ထုအေကြီးဒါလည်းပဲကုသိုလ်ကံပဲဇောတိကတထေနဲ့မေနကတထေဒီဘဝမှာကွဲနေတာဒါပေမဲ့ကုသိုလ်လုပ်တော့ကတူတူအာဇိတာဇောတိကတထေရဲ့နာမည်လဲအာဇိတာမေနကတထေရဲ့နာမည်လဲအာဇိတာဇောတိကတထေကဦးလေးမေနကတထေကတူဦးလေးကနေပြီးတော့မြေကိုတူတယ်ကျောင်းကိုတူတယ်အဲ့ဒါနဲ့တူဖြစ်တယ်မေနကတထေလောင်းကနေတော့ပြောတယ်ဦးလေးလောက်တဲ့ကုသိုလ်တွေမှာကျွန်တော်လည်းပါခြင်းတယ်မရမယ်လူချင်းသိတဲ့သွားလူငါလူထဲမှာမပါစေနဲ့အဲကြောင်းကြီးဆောက်တာပေါ့ကြောင်းပြီးသွားသူစဉ်းစားတယ်ငါဘယ်နည်းလူကောင်းမလဲမသိဘူးနောက်ကြတော့သူစဉ်းစားတာမှန်သွားတယ်အဲ့ဒီကြောင်းရဲ့ရှေ့မှာမန္တကြီးဆောက်တာကြောင်းဆောက်တာမန္တကြီးဆောက်တာတရားဟောမန္တကြီးပြီးရင်ပလင်ကိုတေးရလုပ်တယ်အဲ့ဒီပလင်ရဲ့ရှေ့မှာခံတဲ့ရုပ်ကစိတ်ရုပ်စိတ်ကုတ်အဲ့ဒီစိတ်ရုပ်ကိုခံပြီးလူခဲ့တဲ့ကံကအခုကြည့်သူတော့ရုပ်လိုသုံးတာ哦ရုပ်တွေအများကြီးတူတာအဲ့ဒီကံကပါလာတော့သူ့ရဲ့အိမ်နောက်မှာစိတ်ရုပ်တို့ရုပ်တွေအများကြီးပဲရုပ်ပြောတာနော်ဗဇာတက်ကကြိုက်တာကိုလူချင်းလို့နှိုက်ထုတ်လိုက်နှိုက်ထုတ်တိုင်းထွက်တယ်လောက်ခဲ့တာလေမလောက်ရင်မရဘူးကုသနာနဲ့ကြုံနေတာဗျကုသိုလ်ကိုတေးကြလောက်သွားနောက်ထပ်ကြုံဖို့မလွယ်ဘူးပြောမှာပေါ့ရှင်ပြန်ပြီးတော့သိပြီးနောက်ထပ်လူဖြစ်သာသနာနဲ့ကြုံတွေ့မှာပေါ့အခုကြုံတွေ့တာတော့မလုပ်ပဲနဲ့နောက်ထပ်လူဖြစ်စိတ်ကူးရင်နေနဲ့နော်ဘဝဆိုတာစိတ်ကူးရင်လို့မရဘူးအခုကြည်အသေးကြီးလေးဦးသူတို့ရဲ့ကုသိုလ်ကံကကြီးမားလွန်းတာအဲ့ဒါလုပ်ခဲ့တဲ့ကုသိုလ်ကံပေါ့နော်အသေးလေးဦးအဲ့ဒါမေးဘူးတယ်1990တုန်းကပြီးတော့ဘုံကံကြီးမားသူပါဘူးဘုံကံကြီးမားသူမဟာပုံညမဟုတ်ဘူးကတော့မေနကတထေကြီးရဲ့ပြီးတော့သူရဲ့ဇနီးစန္ဒပတုမတိရိရဲ့ပြီးတော့သူရဲ့သားဒနေဆရာတထေရဲ့ချွေးမသုမနာဒေဝီရဲ့ပြီးတော့ကျွန်းပုံနာရဲ့ဆိုပြီးတော့9ယောက်အဲ့ဒီပုဂ္ဂိုလ်9ဦးတို့ရဲ့ရှေးဘုံကံကြောင်းပြီးမြောက်တဲ့တကူအသီးတွေကတော့ဒီမေနကတထေကြီးဟုတ်မေနကတထေကြီးပေါ့နော်ခေါင်းလျှော်ပြီးကောင်းကင်ကိုမော်ကြည့်တဲ့ခဏမှာတလေးတွေစပါးတွေကောင်းကင်မှာကျလာပြီးတော့စပါးကြည်ပေါင်းဒီမှာရေးထားတာ12500နော်1250 12500မဟုတ်1250အဲ့ဒီမှာနည်းနည်းများနေကြီးပေါင်း1250ဘုတို့ပြောပေးမယ်နော်အဲ့ဒါနည်းနည်းပြင်လိုက်တာ12500မဟုတ်ဘူး1250ဒီမှာနည်းနည်းများနေဘုတို့မအဲ့လိုမသိဘူးဟုတ်ပြီနော်ပြီးတော့တထေးကတော်ကြီးစန္ဒပရုမတိရိယာသူကိုယ်တိုင်ချက်တုတ်ထားတဲ့တစက်လက်ချက်သမင်းကိုစပူရိတကြောင်လုံးမှာရှိတဲ့လူတွေကိုကျွေးပေမဲ့မကုန်နိုင်ဘူးတဲ့ပြီးတော့တားဖြစ်သူဒနေဆရာတထေးကအသက်ပြားမွေ1000ကိုကင်ပြီးတော့စပူရိကျွန်းမှာနေတဲ့လူတွေကိုလိုက်လှူပေမဲ့အသက်ပြား1000ကုန်ဘူးတဲ့ပြီးတော့ချွေးမှဖြစ်သူသုမနာဒေဝီကစဘာပြည့်ထ
ထက်ထားတယ်တောင်းတောင်းကိုကိုင်းပြီးတော့စပုတ်တွေကျွန်းမှာရှိတဲ့လူတွေကိုလိုက်ဝေပေးမယ်စပါးတောင်းကကျော်မသွားဘူးပြီးတော့ပုံနှံ့မိတဲ့ကျွန်းထဲတစ်ကြောင်ထိုးလိုက်ရင်ဘယ်ညာဖြစ်တဲ့ထဲကြောင်နှစ်ကြောင်စီတပြိုင်နက်ထိုးပြီးတဲ့အတွက်ထဲကြောင်စလေကြောင်ပေါ်လာတယ်နော်သူတို့ရဲ့ကုသကံကြည့်ဆူတောင်းတဲ့လဲဆိုတာကိုပြောခဲ့ပြီးပြီနော်ဘုံကံကြီးမှသူငါ့ဦးဟာဘဝတစ်ခုရတဲ့အခါမှာတာချမ်းသာတဲ့လူပဲပြီးတော့သူရင်းနှီးတာကပုံနာတရားနဲ့ရင်းနှီးတယ်တရားကြတော့လေဘေးကိုခါစားဖို့ဆိုတော့ထွက်လာတဲ့အခါမှာလမ်းမှာပုံနာနဲ့တွေ့တယ်ပြုတ်ပုံနာကြီးဘာလုပ်တာတော့ပုံနာပဲကွာညတွေနဲ့ခက်တွေကြည့်နေတာပေါ့ဒါဆိုရင်ဗျာကျုပ်ကိုတစ်ချက်တော့ဟောပေးပါဦးဘာဖြစ်မဲ့ဆိုတာတစ်ချက်ဟောပေးပေါ့အဲ့ဒါနဲ့ကြည့်ပြီးတော့တွတ်ချက်ပြီးပြောတယ်ဒီနေ့ကအစနောင်3နှစ်မြောက်တဲ့နေ့မှာဒုဗိခန္ဒရာကလူတွေအကြီးကျယ်ငတ်ကြမှာသူကအောစရာနော်ဟောတာလေအဲ့ဒါနဲ့တတိယသဘောကြပါဟောပြီအဲ့ဒါနဲ့သူကဘင်းစီကိုသွားဘင်းစီကပြန်လာပြီးတဲ့နောက်မှာကြည်ပေါင်း1250ကိုဖန်တီးတယ်အဲ့ဒီကြည်ထဲမှာဆန်ပြည့်စပါးပြည့်ထက်ထားတာဒါတည်းမကဘူးနိုင်တွေမှာလေကုစင်တို့အုတ်နိုင်ရမှာဆိုရင်ဒီဘိလိုက်မီနဲ့တဲ့နဲ့ကတ်ပြီးတော့လောက်တာသူကြအဲ့လိုမလုပ်ဆန်တွေစပါးတွေကတ်တာဒါပေမဲ့ဗျာဘယ်သူရဲ့ကံလည်းမသိပါဘူးဒုဗိခန္ဒကကြောုံတုံးနေမြောက်သူ့မှာအလုံးသမားအများကြီးပဲနောက်ဆုံးမတတ်နိုင်တော့ခေါ်ပြောတယ်မင်းတို့သွားကြတော့အစင်ပြေတယ်လို့လှုပ်ရှားကြငါလည်းမင်းတို့မကျွေးနိုင်တော့အစင်ပြေတဲ့တနေ့ငါစီပြန်လာပြီးတော့လုံးလုံးပြီးတော့လှုပ်ရတယ်သွားကြလို့ပြောပေမဲ့လို့မသွားဘဲနဲ့နေတာပုံနာကြံပုံနာတယောက်ကြံ9ယောက်ပေါ့ခုဆိုရင်ယောက်ျားရဲ့မိန်းမရဲ့သားရဲ့ချွေးမရဲ့ကျုံရဲ့9ယောက်လုံးဝစားစရာမရှိတော့ဘူးအဲ့ဒါနဲ့မိန်းမကြီးဘိုက်စားတယ်ကွာဘာကြီးများရှိလဲပေါ့စံလေးတစ်စက်တည်းရှိတယ်အဲ့ဒါကိုချက်မဲ့ဆိုရင်နှစ်စားမဲ့ချင်းလေးရှိတယ်နှစ်စားမဲ့ချင်းလေးတနက်ဆိုရင်တော့သမင်းချက်မယ်သမင်းချက်တော့တနက်စားကြာခုဆံပြိုချက်မဲ့ဆိုရင်တော့နှစ်စားရမယ်မိမပြောတယ်အဲ့ဒါယောက်ျားမထူပါဘူးကွာတေမဲ့တေတော့ငတ်သေးတာမကောင်းဘူးလေဝါပြီးတေခံတယ်စိုးဘူးတွေ့ရလေအဲ့ဒါသမင်းချက်ခိုင်းတာ9ယောက်ဝေးတာပေါ့ယောက်ျားရဲ့မိန်းမရဲ့သားရဲ့ချွေးမရဲ့ကျွန်းရဲ့ကံမြန်ကောင်းမောတော့ဗျာကန္ဓမရဏတောင်းမှာရင်တောင်းနေတဲ့ပိစိကဗုဒ္ဓနဲ့ပါနိရောဓသမဘက်ကထပြီး9ရက်မြောက်ဒီနေ့9ရက်မြောက်ဖြစ်တော့ကကြည့်လိုက်တယ်အိုးလူတွေဝဲတေလန်နေပါလားတရားမှချမ်းသာတာမရှိဒါပေမဲ့တတ္တတရားချမ်းသာလို့လိုက်ရှာပစ္စည်းချမ်းသာသူကိုအရိယာတွေမရှာဘူးတတ္တချမ်းသာသူပဲရှာဒီလောက်ဝဲတေလန်နေတဲ့ရှင်းနေမှာလူကျင်တဲ့စိတ်ရှိတဲ့သူဘယ်သူရှိတယ်ကြည့်လိုက်တော့ဒီ9ယောက်တော့တွေ့တယ်အဲကြောင့်စိတ်ထဲမှာလေတတ္တာဆိုတဲ့အရာကိုနှောင်းသားထဲမှာသိမ့်ထားပါအဲ့ဒါတရတိဩဂန်ကာမောကဘောကဒေတောကအဝိဇ္ဇောကဆိုတဲ့ဩဂန်၄ပြကိုကြော်ဖြတ်ဖို့အတွက်အခြေခံတခုဒီတိုင်းပဲချမ်းသာဖို့ကုသိုလ်လုပ်တဲ့နေရာမှာအတိကအခြေခံတခုတတ္တတရားမရှိတဲ့ပုဂ္ဂိုလ်တယောက်ကကြည်ဖို့ပြောမှာပေါ့ရှင်ဘုရားဒီဘောမှာဝိရိယနဲ့ကြိုးစားတာတန်ត្រာအတွက်ပြောနေတာကွာဝိရိယနဲ့ကြိုးစားလို့အောင်မြင်တာမှန်တာပေါ့ဒီဘောမှာတန်ត្រာမှာပြောတယ်လားမလွယ်ဘူးအဲ့ဒါပိစိကဗုဒ္ဓရောက်ချတာသမင်းစားဖို့ပကံဒီတက်မှာထက်ပြီးဝေပြီးသွားပြီသမင်းပဲရှိတယ်အဲ့ဒါနဲ့ပိစိကဗုဒ္ဓရှေ့ကြမလေးဦးဇင်းလို့ဆိုရင်ပြောလို့မရဘူးကိုကငတ်နေတာလေလူချင်းမလူမဟုတ်ရရှုပ်ရှုပ်တယ်ဗျာစားကြမရှိပါဘူးကလူခံလားအဲ့ဒါမရှိပုံပြောပြတာပါအခုလူကျင်တာဘာမှမဆန်ဘူးရှိနေလို့လူကျင်တာလေမရှိတဲ့အချိန်မှာလူကျင်တာတန်ဖို့ရှိဆုံးပဲရှိတာပေါ်လို့လေအခုငတ်ပြတ်နေတာလေရှေ့ကိုကြွလာပကံထဲမှာရှိတဲ့ထမင်းကိုလှူဖို့ဆိုပြန်မေးကြည့်ပါသူများတော့မသိဘူးကျွန်တော်မလို့အဲ့လိုဒီပြတ်တဲ့တတ်တာတရားဥစ္စာမပါဘူးမပါလို့ဒီလိုဖြစ်နေတာ
တမန်နိုင်မပြောတာလေတန်တရာမှာဒီလိုပဲနေခဲ့ပုံရတယ်ခပ်ပေါ့ပေါ့နဲ့အဲကြောင့်မို့ဒီသာသနာနဲ့တွေ့ကြုံတဲ့အချိန်ကစပြီးပေါ့နော်ဒီလိုအသိရတဲ့အချိန်ကစပြီးတော့ဘာပဲလုပ်လို့ကုသိုလ်လုပ်တဲ့ကံမှာထက်ဝင်ဝင်သိသိကြရတော့ကိုသိသွားတာဟိုအရင်ကတော့လည်းမသိဘူးရှေ့တွားလာတဲ့အချိန်မှာတတိယစဉ်းစားတယ်ငါတို့လေအတိတ်ကကံတော့ဆိုးခဲ့ပုံရတယ်ဒီဘဝမှာကံဆိုးနေတာဆိုးတဲ့ကံကိုယူပြီးတော့သွားမယ်ဆိုရင်နောက်ထပ်ကောင်းတဲ့အကြောင်းမရှိဘူးကံကောင်းတော့လောက်မှအဲ့ဒါပိစိကဘုရားကြွားပါဗျာဒီတော့ဆုံးလို့မယ်မိမောင်လည်းမတက်တော့ဘူးနော်သားလည်းမတက်တော့ဘူးချွေးမလည်းမတက်တော့ဘူးကျုံလည်းမတက်တော့ဘူးကိုလူချင်းလို့လူတာငါလည်းလူသေးတယ်မင်းတို့လည်းလူအဲ့လိုသွားမလုပ်နဲ့အဲ့ဒါသူပြီးမှလူပါလေတရားတရားပြည့်မလို့လို့အဲ့ဒါနဲ့ရှင်ပြကြွားပါဒီတော့ဆုံးလူပါမယ်ဆုံးကိုတပိတဲ့ဖြစ်တဲ့အခါပိစိကဘုရားတားတယ်တဝက်ကြပါပြီပေါ့နော်ရှင်ပြပိစုတ်ပံခန္ဓာချမ်းသာဖို့အတွက်ငဲပြီးတော့ဒီလောက်ပဲလူမခံပါနဲ့တန္တရာချမ်းသာမှာကိုတွေးပြီးတော့အကုန်လူခံပါဗျာအဲတပိတဲ့ကုန်တယ်လူပိတာနဲ့ချစ်ချင်းစူတောင်းတာဗျရှင်ဗျာပြီးတော့လေဘဝဆိုတာရရင်ဒုက္ခဆိုတာမကြုံကျင်ဘူးဗျပြီးတော့ဒီတော့ကခေါင်းလျှော်ပြီးကောင်းကင်ကိုမော်ကြည့်လိုက်ပြီးဆိုရင်တဲ့သလေးတွေစပါးတွေဒီပြီးတော့လှုပ်ထားတဲ့ကြည်ပေါင်း1250မှာအလိုလိုပြည့်ပါစေဗျာဒါနံပါတ်1ဆိုတော့ဒါစူတောင်းတဲ့ဆိုပေါ်လာတာပဲကပ်ပေါ်ပေါ်နဲ့မင်းစူတောင်းတယ်မလို့ဘူးအဲ့ဒါဘာမှမရဘူးနံပါတ်2စူတောင်းတာအောစရာပဲလူတောင်းတာအခုရှိနေတဲ့မိမဟာတန္တရာဆုံးတဲ့ဒီပြီးတော့ရဲ့မိမပဲဖြစ်စေခြင်းပါတယ်ဗျာအခုရှိနေတဲ့သားကိုလည်းပဲတန္တရာဆုံးတဲ့ဒီပြီးတော့သားပဲဖြစ်စေခြင်းပါတယ်အခုရှိနေတဲ့ချွေးမကိုလည်းပဲတန္တရာဆုံးတဲ့ဒီပြီးတော့ရဲ့ချွေးမပဲတော်ခြင်းပါတယ်ဗျာပြီးတော့အခုဒုက္ခအတူခံခဲ့တဲ့ကြုံကိုလည်းပဲဒီပြီးတော့ရဲ့ကြုံဖြစ်စေခြင်းပါတယ်ဗျာကဲကြုံကိုချင်းချင်းဖက်ဖက်အဲ့ဒါနဲ့ဗျာတတိယလှူလိုက်တယ်ဆိုတော့တတိကတော့လည်းလှူပြီးပေါ့သူလည်းလှူပြီးတော့သူဆုတောင်းတယ်ရှင်ဗျာကိုဒီရောငတ်ပြတ်နေပြီကိုငတ်ရင်သူမြောက်ကယ်လို့မရတော့ဘူးအဲကြောင့်မို့သန္တရာခီးသွားတဲ့အခါမှာတဇယ်လည်းမြရှိတဲ့သမင်းကိုချက်ပြီးတော့လာတဲ့မြလူကိုကျွေးခြင်းပါတယ်ဒါပေမဲ့ခုတိုင်းသမင်းမရောချင်ပါဘူးဒါသူဆုတောင်းတာပြီးတော့နောက်ထပ်ခုနလိုပဲဒီပြီးတော့ရဲ့ယောက်ျားတန္တရာဆုံးတဲ့ဒီယောက်ျားပဲဖြစ်စေခြင်းပါတယ်ဒီပြီးတော့ရဲ့သားဒီပြီးတော့ရဲ့ချွေးမဒီပြီးတော့ရဲ့ကျုံပြီးတော့နောက်ထပ်တင်းစရာတစ်တိဒီမှာကျတော့အရင်ပြောတာကဟိုတင်းစရာပေါ့နော်တင်းစရာတစ်တိလောကမှာငွေမရှိရင်အစားဝယ်ဖို့ခက်တယ်ဒါကြောင့်မို့အသက်ပြ1000ကိုယူပြီးတော့ဘသူကမဆိုဒီတော့ပေးခြင်းပါတယ်ဗျာဒါပေမဲ့အိတ်ထက်မှလည်းမရောစေခြင်းပါဘူးဒါသူစုတောင်းတာပြီးတော့ဒုတိယစုကဒီဖေကဒီဖေပဲဒီမေကဒီမေပဲဒီမေမှာပဲဒီကြုံကဒီကြုံပဲနောက်ထပ်လာတာကရွှေမှာကုမနာနေပြီပေါ့နော်လူတွေဟာသမင်းနှက်တယ်ဆိုတာ ਨੇ စိုက်ပျိုးစေရစပါးမရှိဘူးဒါကြောင့်မို့စပါးပြေထက်ထားတဲ့တောင်းဝယူပြီးတော့လိုတဲ့လူတန်းပြီးတော့ပေးခြင်းပါတယ်ဗျာဒါပေမဲ့စပါးတောင်းတဲ့မှာစပါးမရောစေခြင်းဘူးဒါတစ်နံပါတ်2ကဒီယောက်ခရိယာယောက်ခရိပေါ့နော်ယောက်ခမယောက်ျားကျုံသန္တရာဆုံးတဲ့ဒီကျုံခြင်းပါတယ်နောက်ဆုံးပုံနာဆိုတဲ့ကျုံကတောင်းမဲ့ဆိုရင်စစ်သူကြီးလည်းဖြစ်နိုင်တယ်ဘာမှမဆိုဖြစ်နိုင်တယ်ဒါပေမဲ့ကျေးဇူးဒီလောက်ငတ်ပြနေတာတော့မှတထေးနဲ့ဂျန်တို့ကျွေးတယ်တထေးနဲ့ဂျန်တို့ပြီးဆိုင်တယ်တိထားကြလူယုံကိုလိုချင်တယ်ဆိုရင်ဂျန်တို့ထားပြရတယ်ခမင်းတူတူစားဖို့ပြောတာမဟုတ်ဘူးဝင်းကြီးတူတူပေးတာခမင်းတူတူစားမှဖြစ်သွားဘာဖြစ်ဖို့မစားရင်နေပါဒါပေမဲ့ကိုစားတဲ့ခမင်းမျိုးကျွေးဒါပေမဲ့တချို့အိမ်မှာကြအဲ့လိုမဟုတ်ဘူးမိသားစုစားဖို့ကတိတဲ့အိမ်ဖော်တွေစားဖို့တိတဲ့အဲ့ဒါဖွက်ချတာပဲတော်တော်မလွယ်ဘူးတန္တရာမှာလည်းကွက်ပြသွားတာပဲပုံနာတော်တော်ထူးဆန်းတဲ့လူပဲလူပြီးတော့လေထဲထုံတဲ့အခါမှာသူထဲပဲတောင်းမှာပေါ့ဘာဖြစ်လို့ဆိုတော့အခုကဦးဇင်းတို့ကစက်မှုလေရဖြစ်လေအရင်ကလက်မှုလေရလေ
level ထုံတာနွားလေထုံတာလေးလေထုံမှချမ်းသာမှာပေါ့ဒါကြောင့်လေထုံတဲ့ပုံကိုကြောက်ဖြစ်ပေါ့ထုံရည်စလေတောင်ပေါ်ခြင်းပါတယ်ဗျာဒုတိယကဒီတစ်ထေးကဒီတစ်ထေးပဲဒီတစ်ထေးမှာဒီတစ်ထေးမှာတစ်ထေးသားတစ်ထေးအကုန်လုံးတောင်းတယ်အဲ့ဒီလူ9ယောက်စလုံးဗျာအခုဂေါရမဘုရားလက်ထက်မှာမင်းကစန္ဒဗြဟ္မဒေဝီဒနင်စရာသုမနာဒေဝီပုံနာအကုန်လုံးအရိယာတွေဒါပေမဲ့သူတို့ကထူးထူးခြားခြားချက်ချင်းအရိယာမဖြစ်ဘူးဒနင်စရာရဲ့သမီးမင်းကရဲ့မြီးပရမဇုံသောတာမဖြစ်တယ်အဲ့ဒါကဝိတာခာဒီမိသားဝိတာခာရဲ့ဖိုးဖွားလေးအမေဖေလေးဝိရှာမင်းနဲ့ဝိတာခာကိုဒနင်စရာမမီးလေးဖျားကြွလာတယ်ဖျားကိုတွားချိုးမြီးကိုဦးစားပေးတာဦးစားမပေးတာမဟုတ်ဘူးသားကအတိကျွဲနေပြီမြီးကိုအတိပေးရမှာမလီတော်တော်တဲ့လူတွေပဲအဲ့မြီးကိုတွန်းလိုက်တာသူမြီးလေးကကြောက်ပြီးတရားနာဘောတာန်ဖြစ်သွားတယ်တရားပင်လာတယ်အိမ်မှာဆုံးကတ်တယ်တရားနာမှာမင်းကစန္ဒပရုမဒနင်စရာသုမနာပုံနာအရိယဖြစ်တယ်အကြည့်နော်အဲ့ဒါကြောင့်မဟာပုံညဘုံကံကြီးမားတဲ့ပုံကိုယ်တွေဖြစ်ခြင်းတဲ့ဆိုရင်ကုသိုလ်ရဲ့လောက်ပါဆိုလဲတောင်းပါဒါပေမဲ့တန္တရာမဆုံးတဲ့ခီတော့မသွားနဲ့နော်တန္တရာဆုံးတဲ့ခီတော့သွားဘူးတို့တယ်ခန္ဓာကုံရာခန္ဓာကျင့်ပြီးတဲ့နိဗ္ဗာန်ကိုလည်းပဲမျက်မှောက်ပြုခြင်းပါတယ်ဆိုတဲ့သုတကုထပ်ထက်လာအောင်အဲ့ဒါမှအရိယဖြစ်မှာပေါ့နော်အရိယာမဖြစ်ဘဲနဲ့တော့ခရီးကိုမသွားနဲ့ပြို့မလွယ်ဘူးနော်အဲတထေးကြီး၄ယောက်ရဲ့ပြီးတော့ဘုံကံကြီးမှသူ9ယောက်ဒါကိုဆိုရမှာမေးဖို့တယ်1989ပြီးတော့2006 2009ဘုံကံကြီးမှသူ9ဦးနော်အဲ့ဒါကပုံညာဝတ္တ80ကိုလောက်ထားတဲ့ကုသိုလ်ကံကြီးမားတဲ့အတွက်ဒုက္ခမရောက်သူများပြီးတော့နံပါတ်9164မှာဝိဇ္ဇာမြေတိဝိဇ္ဇတို့စသည်တို့ဤမန္တန်ကိုရွတ်ဖတ်ပြီးတော့ကောင်းကင်မှာသွားလာနိုင်တာဆင်းတဲ့မြင့်တဲ့ယထာတဲ့ခြေလျင်တက်များအစာရှိတဲ့အရာတွေကိုကောင်းကင်မှာဖန်ဆင်းပြနိုင်တာဟာအတတ်ပညာမန္တန်နဲ့ပြီးစီးတဲ့တကူတွေဖြစ်လို့ဝိဇ္ဇာမြေတိဝိဇ္ဇာကိုကြားဘူးမှာပေါ့မန္တန်ဝိဇ္ဇာရှိတယ်ဗရာဝိဇ္ဇာရှိတယ်အိမ်ဝိဇ္ဇာရှိတယ်သူတို့ဗမာနိုင်ငံမှာဆိုတော့ရှင်အိဇာကောနာနာမည်ကြီးပဲသူကြတော့ဗရာဝိဇ္ဇာဆိုအတတ်တခုမိတာအိဋ္ဌိကပြီးစီးတယ်အဲကြောင့်ဖို့ထိုးတယ်အဲဒါရသိမဲ့ဟာရင်တော့စတိလရဲ့အဖေကဝိဇ္ဇာသူတွေကဝိဇ္ဇာသိဖြစ်ချင်တာပဲဝိဇ္ဇာမဖြစ်ချင်တဲ့အရိယဖြစ်ချင်ကွန်ပျက်လုပ်ပြမယ်ဝိဇ္ဇာနဲ့အရိယဘာကွာလဲအရိယတွေကလောဘဒေါသမောဟကင်းနေတာဝိဇ္ဇာကတကူပဲရှိတယ်လောဘဒေါသမောဟမကင်းဘူးစတိလဖြစ်လာမဲ့လူသားတရားလောကတဲ့ဘဝကင်းမှုသမီးတွေကမွေးတယ်သိလှတာပဲတထေးကြီးနဲ့တထေးမကြီးကလေသူသမီးနဲ့တန်တဲ့လူလောကမှာရှိတယ်မထင်ဘူးအဲကြောင့်ဘုံခုနေစင်းနဲ့အမြင့်မှာတင်ပြီးတော့ထားတာအိမ်ပေါ်တရားပဲထားတယ်ဒီကလေးမလေးလည်းဘယ်သူမှမတွေ့ဘူးအဖေရဲ့အမေရဲ့ကျွန်းရဲ့ဒါပဲတွေ့ဘူးဒါပေမဲ့ဗျာအရွယ်ရောက်လာတဲ့ခါမှာကောင်းကင်ကပြန်လာတဲ့ဝိဇ္ဇာဝိဇ္ဇတို့ဝိဇ္ဇာတွေ့တော့ဟာသူလည်းပဲလောကီလူသားပဲလေဗျာကိလေသာကင်းလို့ပြန်တာမဟုတ်ဘူးပြောပြီးသားငှက်တွေပြန်တာကိလေသာကင်းနေတာမဟုတ်ဘူးဒါလည်းတကူတစ်မျိုးပဲအဲ့ဒါနဲ့ဗျာအဲ့ဒီကောင်မလေးကမှားတာပေါ့မလေးအချိန်ပေါင်းများစွာပဲလာလိုက်နောက်ကြတော့ဗျာဒီကလေးမှာပုံရရောပုံရတော့အမေဘေးလည်းအတိပေးလို့မဖြစ်ဘူးလေအန်ချခံပါအဲ့ဒါနဲ့တက်တော့မစင်ဘူးကိုလာလွယ်ဆက်လာပါဟောတဲ့နေ့မှာကျွန်မကိုပြောတယ်ကိုရတဲ့ထိတ်တော့သွားပြစ်ဘာမှမလုပ်ရသေးဘူးကလေးတွေကိုမွေးပြီးရင်ချင်းလောက်ရတယ်ချက်ဖြတ်တာပေါ့ပြီးတော့ရေချိုးပေးရတယ်ညစ်ပတ်နေတာ
ဒါပေမဲ့ဒါတွေလုံးနေမယ်ဆိုရင်အချိန်ကြာပြီးတော့မိဘတွေသိမှာဆိုလို့ဒီတိုင်းတော့ပြခိုင်းတာညှိတွေပါတာဟော7 လေးတွေပေါက်ထားတာမှန်ပေမဲ့လို့အညှိတွေနဲ့ကတ်နေတာမလို့ဆံမရကွေးကောက်နေတာဒါကြောင့်နာမည်ကစတိလာဆိုဆံကွေးဆံကောက်ဆံမဖြောက်သူမဟုတ်ဘူးဆံမကွေးသူစတိလာအမေအဖေကတော့ဝိဇ္ဇတုလောကီရေးကိုတွေးတော့လေဝိဇ္ဇာသိဖြစ်ချင်ရတာရာဝိဇ္ဇာအင်ဝိဇ္ဇာမန္တန်ဝိဇ္ဇာမန္တန်လည်းစွမ်းတယ်ဗျဒါပေမဲ့အခုတော့မတွေ့ဘူးအဲ့မန္တန်တွေကမနှမ်းရောက်နေတယ်အဲ့မန္တန်ရုံးကောင်းကင်ပြန်လို့ရတယ်ကောင်းကင်ပြန်လို့ရတဲ့မန္တန်သာပြေးလိုက်တော့ပြီးပြီလောကမှာလူဆိုးဆိုရှိမှာမဟုတ်တော့ရော့ကွာသွားကွာကန်ဆိုရင်ကိုယ်ကလာတဲ့နေမှာဟောပိနဒါဝိဇ္ဇာမကြီးတဲ့ပြီးတော့30တထတမ္မပြောကပစ္စည်းကြီးထို့အလုတ်တိစ္ဆမှန်တယ်များမှာနိမှန်လမ်းမှန်အထောက်မှုအမျိုးမျိုးကြောင့်အမှုကိစ္စအမျိုးမျိုးအောင်မြင်ပြီးမြောက်ပြည့်စုံတာတထတမ္မပြောကပစ္စည်းကြီးနိမှန်လမ်းမှန်နော်ဘုရားဟောပြောတာမဟုတ်ဘူးမှန်ကန်ကြိုးစားလို့အောင်မြင်သွားတာကြတော့တထတမ္မပြောကပစ္စည်းကြီးတထထို့အရာတွေမှာတမ္မပြောကမှန်ကန်ကြိုးစားလို့ပစ္စည်းတွေအိဋ္ဌိပြည့်စုံသွားတာဒီကုန်းနဲ့ပတ်သက်ပြီးတော့ပရိသံမိတာမဲ့ပါဠိတော်မှာဒီလိုလေးဟောထားပါသေးတယ်ကာမအလိုမှာထွန်းပြောင်းမှုနိက္ခမနဲ့ကာမိဆန္ဒကိုပယ်ခြင်းသဘောပြီးမြောက်တယ်ဟုတ်တယ်လူချင်းတဲ့ပုဂ္ဂိုလ်ကပြေးလိုက်လွတ်သွားတယ်လူချင်းစိတ်မရှိတော့အဲ့ဒါပြောတာဒီလိုမျိုးပြီးမြောက်ခြင်းသဘောကတထတမ္မပြောကပစ္စည်းတွေလို့ခေါ်ပါတယ်အရတမဲ့နဲ့အလုံးစုံသောကိလေသာကိုပယ်ခြင်းသဘောပြီးမြောက်တယ်ဒီလိုမျိုးပြီးမြောက်ခြင်းသဘောဟာတထတမ္မပြောကပစ္စည်းတွေလို့ခေါ်ပါတယ်မှတ်ချက်ဒီနောက်ဆုံးတကူကိုပရိသံပိဒမဲ့ပါဠိတော်မှာအကျင့်ပฏิပတ်နဲ့စံနေပြီးတော့ဟောတော်မူထားတာပါတဲ့လောကီလုံးငင်းဆောင်တာမြတ်နဲ့ဆက်ပြီးတော့ဟောတော်မူတာမဟုတ်ပါဘူးတဲ့အထက်ကရာဖော်ပြချက်အရတက္ကတဗျူဟာတက္ကတလှဲကိုလုတ်တတ်တာပြီးတော့ဆက်ကဗျူဟာဒါကစစ်ကြောင်ကိုလုတ်တတ်တာပြီးတော့ဘုဒ္ဓမဗျူဟာစသည်ဖြင့်စစ်စင်ရေးအတတ်ပညာများစစ်စင်ရေးအတတ်ပညာတွေပြီးတော့သင်္ချာပညာသင်္ချာဆိုအခုကသင်နေတာပဲလေပြီးတော့စေပညာဗေဒင်ပညာပိဋကသင်ယူမှုပညာအယုံဆုံးအပြင်လက်ထွန်ခြင်းစိုက်ပျိုးခြင်းစတဲ့တမွေဝမ်းကြောင်းအမျိုးမျိုးတွေကိုညှို့ဆိုထားတဲ့နိလမ်းမြောက်တိုင်းဆောင်ရွက်တဲ့အတွက်လုပ်ငန်းကိစ္စအောင်မြင်ပြီးမြောက်သွားတာတွေကိုလည်းပဲဒီတကူတွေကိုထပ်လိုက်ပါဒါဆိုရင်တကူတွေကိုထည့်ရတဲ့ဟာသက္ကတဗျူဟာစက္ကဗျူဟာဒုမဗျူဟာသင်္ချာစေဝေဒင်ပိဋကသင်ယူမှုလက်ထွန်တာစိုက်ပျိုးတာအားလုံးအဲ့ဒါလည်းတကူပဲသိပင်စိုက်တာသိပင်ပါဒါတကူလူချင်းတော့ကြားတာလေအဲ့ဒါလည်းမေးဘူးတယ်1985 1990ဆိုရချင်းချင်းမှမေးတာလေရင်နဲ့ပတ်သက်ပြီးလေရင်တွေကဘယ်တကူထဲမှာပါတာလဲတထတမ္မပြောကပစ္စည်းဒီမှာပါတယ်မှန်ကန်တဲ့နိလန်းနဲ့ကောင်းမွန်ကျန်စပြီးထွင်ထားလို့ပေါ်လာတဲ့ပစ္စည်းဒါလေရင်ကတကူထဲမှာပါတယ်ဒါကြောင့်မခုခေတ်တကူနဲ့သွားနေကြတယ်လက်မှတ်ဝယ်ပြီးတော့ဟုတ်ပြီနော်ထောင်ကနေထွက်နေဘယ်လိုဖြစ်နေလဲ165ထောင်ကနေထွက်နေဒီနေရာမှာယူတဲ့ AD တဲ့ဒီတကူစမျိုးထဲမှာတဲ့ AD ဝိဒါယတကူဖန်ဆင်းခြင်းအကျိုးမျိုးအလုံးမှာဆိုတဲ့ပုံမှာပါရှိတဲ့တကူ AD ကြတော့အဋ္ဌာန်နေဒီအဋ္ဌာန်ဖန်ဆင်းတဲ့တကူပြောတာပါတဲ့ဒါပေမဲ့အပညာနိတန္တအပညာအကျိုးအနိတ္တလို့ဆိုတဲ့အတွက်ဝိကုပ္ပနေတိနဲ့မနောမာအယတိကိုလည်းယူပါသုံးခုပေါ့83မျိုးယူပါမယ်ဒိဋ္ဌာနေတိရဲ့ဝိကုပ္ပနေတိရဲ့မနောမယတိရဲ့80ဝိဒဆိုတာဟာတကုဖန်ဆင်းမှုအဖို့တကုဖန်ဆင်းမှုအမျိုးမျိုးကိုဆိုလိုတာပါတဲ့စိတ်ကိုရှေ့ရှုဆောင်ခြင်းဟုတ်ပြီတကုဖန်ဆင်းတော့မယ်ဆိုရင်စိတ်ကိုစုစည်းရတယ်စိတ်တအဘိနိဟရဏစိတ်ကိုရှေ့ရှုဆောင်တယ်ဆိုတာဟာအင်္ဂါ၈ပါးရှိတဲ့သရဒဇန်စိတ်ဟာအဘိညာဉ်ရဲ့အခြေခံဖြစ်ခဲ့မဲ့ဆိုရင်တကုမျိုးမျိုးပြီးမြောက်နိုင်ပါတယ်အဲဒါတကုလိုချင်တော့ဇန်ရောက်တော့ဒီလိုမျိုးပြည့်မြောက်မှုရဖို့အတွက်ပရိကန်စိတ်ကိုရှေ့ရှုဆောင်တာကတိုင်းအောင်မှာပွာပြီးတော့တကုဖန်ဆင်းမှုကို
ရှေ့ရှုစေလို့တာကိုစလိုတာပါစင်ဆိုရင်စင်ပေါ်ဗျာကလုံးစုံလုံးပေါ့စိတ်ကူးထက်မှာစိတ်ကူးရငါစင်ပြင်းခြင်းနဲ့စင်ဖြစ်အောင်စိတ်ကူးမှာပြီးတော့စိတ်ကိုရှေ့ရှုညွှန်းစေခြင်းစိတ်တအဘိနေနာမနာစိတ်ကိုရှေ့ရှုညွှန်းစေတယ်ဆိုတာဟာအဲ့ဒီစိတ်ကိုပရိကံစိတ်ကိုရအလက်တတ်တော့တကုအစစ်မှုလို့ကံရှင်းမှုကိုပြုတာပါရှင်မောဂလန်ကနန္ဒောပနန္ဒနဂမင်းကိုအနိုင်ယူတဲ့အခါမှာနဂါဖြစ်စေလို့စိတ်ကိုရှေ့ရှုဆောင်မှနဂါဖြစ်တာကလုံးဖြစ်စေလို့စိတ်ကိုရှေ့ရှုဆောင်ရင်ကလုံးဖြစ်တာအဲ့ဒါကိုပြောတာပြီးတော့တပံခံစားခြင်းပစ္စနုဘောတိတပံခံစားတဲ့ဆိုတာမျက်မှောက်ခံစားတာတွေ့ထိတာမျက်မှောက်ပြုတာရောက်တာကိုဆိုလိုတာပါတယောက်တည်းကအများဖြစ်ခြင်းတကောအိဒီမဖန်ဆင်းခင်ရှေ့ခါမှာငကိုပကတိတယောက်တည်းဖြစ်ပေမဲ့လို့ဖန်ဆင်းထားတဲ့နေမိတာပုဂ္ဂိုလ်များရဲ့အနည်းမှသွားလာဖို့အတွက်ဖြစ်ဖြစ်အဲ့ဒီနေမိတာပုဂ္ဂိုလ်များနဲ့အတူသွားလာဖို့အတွက်ဖြစ်ဖြစ်ပါဠိကိုရွတ်ဆိုဖို့အတွက်ဖြစ်ဖြစ်ပြဿနာကိုမေးဖို့အတွက်ဖြစ်ဖြစ်အရောက်တရားအရောက်ထောင်စသည်အများပြားဖန်ဆင်းရှိပါတယ်အဲ့ဒါကိုတယောက်ကနေပြီးတော့အများဖြစ်တယ်လို့ခေါ်တာပါတဲ့ဒီမှာပုဂ္ဂိုလ်တွေပြောထားတာမျိုးရှင်ဆူလဗန်ကိုပြောဖို့တယ်လေတယောက်ကနေပြီးတော့တစ်ထောင်ပြောင်းပြီးတော့အဲ့ဒီရာဇဂိုမှာထူတော်ထူဆန်းတာအေးရာဇဂိုကအရိယာတွေတော်တော်ပေါ်တာဟုတ်အဲ့ဒီအရိယာထဲမှာထူဆန်းတဲ့အရိယာတစ်ပါးပါတယ်အဲ့ဒါရှင်တတ်ပါတယ်အသက်9နှစ်နဲ့ရဟန္တာဖြစ်တာသူကစုပန်ခဲ့တယ်ဘုရားမဒုရမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာတရားနာပြီးတော့ရှင်ဘုရားတဲ့တန်ခါကိုတန်ခါရဲ့ဝိဝစ္စကိုလုံနိုင်သူပြီးတော့တန်ခါရဲ့ဆုံးကိုညှို့နိုင်သူဖြစ်ချင်ပါတယ်ဗျာအဲ့ဒီစုနဲ့ပြည့်စုံတဲ့ရှင်တတ်ပါက9နှစ်ရွယ်မှာရဟန္တာဖြစ်ရောသူတောင်းခဲ့တဲ့အတိုင်းရှင်ဘုရားဒီပြီးတော့ဟာလေတန်ခါတွေနေမဲ့နေရာတွေကိုတန်ရှင်းလုပ်ခြင်းနဲ့ပြီးတော့တန်ခါတွေသွားမဲ့နေရာကိုလမ်းပြပြီးတော့နေရာချခြင်းနဲ့တစ်ဒါနံပါတ်2ကတော့တန်ခါတွေကိုစွန့်စားလာပြင်ပြီးဆိုရင်ဘယ်တန်ခါကြွပါဘယ်တန်ခါကြွပါလို့ဆွညုံပုံကြီးဖြစ်ခြင်းတဲ့ဆိုလိုတာစွန့်စားကြောင့်ပုံကြီးပေါ့လေအဲ့ဒါနဲ့ပြန်ရှင်တပတ်လေကျက်စီမှာတောင်းကားလုံးရှိတယ်ဝိပါရဝိပုံလာဣတိကလေးပန္ဒဝပင်ကိစ္စကိုနဲ့တွေ့ရတောင်းတောင်းရှိတယ်အဲ့ဒါယတနာကိရိလို့ပေါ့အဲ့ဒီတောင်းတွေမှာတောင်းတွေအများကြီးဆောက်ထားတာရှင်တပတ်တကူကြီးတယ်ဆိုတာကိုသိတဲ့အတွက်ပုထုဇဉ်ရန်တွေလာပြီးတော့ရှင်ဘုရားစောမလာဘူးညမှောင်မှလာတာရှင်ဘုရားဒီပြီးတော့လေဘယ်တောင်းမှာသတင်းသုံးခြင်းတယ်အဲ့ဒါရှင်မြတ်လိုက်ပို့ပဲလက်ကိုဒီလိုတောက်လိုက်ရင်ပြီးထွက်လာဟိုတခုပြီးထွက်တော့အဲ့ဒါနဲ့ပြပေးတယ်ဒါပေမဲ့တယောက်တည်းမဟုတ်ဘူးလေတန်ခါများတာကိုတန်ခါများတဲ့အတွက်အပားတရားဆိုရင်လေတော့လေတယ်ဗျဘုန်းကြီးရတယ်နှစ်ပါးပူမသွားဘူးတပားစီသွားတာအဲ့ဆိုတပားစီသွားမယ်ဆိုတပားစီသွားလို့ရအောင်သူကတပားစီတကုတ်ဖန်ဆင်းရတယ်မှောင်နေတဲ့အတွက်လက်မှာလည်းပဲမိကိုဖန်ဆင်းရတယ်တော်တော်ခက်တဲ့ကိစ္စပဲအဲ့ဒါအပားတရားသူလည်းပူတယ်တပားတည်းပဲတကယ်တော့တကုတ်နဲ့အပားတရားကိုလည်းပုတ်ခိုင်းတာပြီးရင်စိတ်ချပြီးဆိုမှရှင်များတို့အစဉ်ပြေပြီလားဗျာပြေပြီဆိုပြီးတော့ပြန်ပါတော့မယ်ဟောပြန်လာအဲ့ဒါနေနေညညတော်တော်လုံးနိုင်တဲ့ပုံကြီးအဲ့ဒါတကူတွေပဲเนาะအဲကြောင့်မို့ကြည့်မယ်တကူဖန်ဆင်းဖို့အတွက်လိုအပ်တဲ့တရားဘာတွေလိုလဲဆိုတာကိုပြမှာလိုတဲ့တကူလိုချင်တယ်ဗျကိုလိုချင်တဲ့ပုံကိုယ်တွေလိုတဲ့တရားကိုပြမယ်တကူအိဒီဖန်ဆင်းဖို့အတွက်လိုအပ်တဲ့တရားတွေကတော့ဘူမိ၄ပါးပါရ၄ပါးပရာ၈ပါးမူလ16ပါးเนาะမေးဘူးတယ်1994ကဘူမိ၄ပါးဘုံအဆင့်ကောဘူမိ၄ပါးဆိုတာကပရမေဇာနာဘူမိဒုတိယဇာနာဘူမိတတိယဇာနာဘူမိစတုတ္တဇာနာဘူမိဒါကြောင့်ဓမ္မသင်္နာပတိရှင်သာရိပုတ္တရာကနေပြီးတော့ဒီပရမဇန်ကဒေဝရဏကင်းစင်ခြင်းကြောင့်ဖြစ်တဲ့ဝိကေဇဘူမိလို့ခေါ်ပါတယ်ဒုတိယဇာကျတော့ပိဋိဒုက္ခကြောင့်ဖြစ်တဲ့ပိဋိဒုက္ခဘူမိတတိယဇာကျတော့ဥပ္ပခဒုက္ခကြောင့်ဖြစ်တဲ့ဥပ္ပခဒုက္ခဘူမိစတုတ္တဇာကျတော့ဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်တဲ့ဥပ္ပခကြောင့်ဖြစ်တဲ့အာဒုက္ခမဒုက္ခဘူမိလို့ရှင်သာရိပုတ္တရာဟောတယ်ဘူမိကိုမှတ်မယ်ဇံကိုမှတ်လိုက်ပရမဇန်ဒုတိယဇန်တတိယဇန်စတုတ္တဇန်ပြောတာဇန်လေးမျိုးရှင်မြတ်ဒီတော့ဘေးမှာသိတော့ဇန်၅မျိုးသိထားတယ်
ကိုယ်ဘယ်လိုဇန်လေးမျိုးလဲရှိတာလဲပုံမှန်ကလေးမျိုးပဲရှိတယ်ဉာဏ်ကောင်းတဲ့ပုံကိုယ်တွေတရားမှတ်တဲ့အခါမှာဝိတ္တဝိဇ္ဇာတန်ပြောက်တယ်အဲဆိုရင်ဝိတ္တဝိဇ္ဇာပိတိဒုက္ခဧကတဆိုရင်ပထမဇန်ဒုတိယဇန်ကျတော့ဝိတ္တဝိဇ္ဇာတန်ပြောက်တော့ဝိတ္တဝိဇ္ဇာပျောက်သွားရင်ပိတိဒုက္ခဧကတလာအဲဆိုရင်ဒုတိယဇန်ကပိတိဒုက္ခဧကတတတိယဇန်ကဒုက္ခဧကတသရောဒဇန်ကဥပ္ပခဧကတဉာဏ်ကောင်းတဲ့ပုဂ္ဂိုလ်က၄ပါးပဲရတယ်ဉာဏ်မကောင်းတဲ့ပုဂ္ဂိုလ်က၅ပါးရတယ်ဟာရှင်းပြ၄ပါးနဲ့၅ပါးပါကွာလဲပေါ့အလုံးများတာက၅ပါးအလုံးနဲ့တာက၄ပါးဉာဏ်မြတ်လောက်ရတာဉာဏ်တော့ရင်ကြာကြာလောက်ရတာပေါ့ဉာဏ်ကောင်းရင်နည်းနည်းလောက်ရတာအဲကြောင့်ဘုရားက၄မျိုးလောက်ပါတယ်ပုံထဲမှာလည်းပဲပထမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံသရောဒဇန်9ပုံပုံမှာလည်းပဲ၄မျိုးပဲရှိတယ်အဲကြောင့်ဘူမိဆိုတာဘာပြောလဲဆိုရင်ဇန်ကိုပြောတာပထမဇန်ဒုတိယဇန်တတိယဇန်သရောဒဇန်ကိုမှတ်လိုက်မေးဖို့တဲ့ဘူမိလေးပါဘာမှကောင်းစားနေတယ်ပုံလေးမျိုးဆိုတာကပထမဇန်ဒုတိယဇန်တတိယဇန်သရောဒဇန်ကိုပြောတာပါ1994 1995 2009ဇန်လေးပါးကိုတန်ပါရဘူမိပကတိဘူမိခွဲခြားပုံနဲ့ဇန်လေးပါးထက်မှာပထမဇန်ဒုတိယဇန်တတိယဇန်အဲ့ဒီဇန်၃ပါးဟာပိဋိပြဏ္ဏခြင်းဒုက္ခပြဏ္ဏခြင်းကြောင့်လည်းကောင်းဇန်ချင်းတာနဲ့ရှင်းတဲ့အတွက်အမှန်တင်ညာပေါ်ပါခြင်းနဲ့ရှင်းတဲ့အမှန်တင်ညာတို့တက်ရောက်ခြင်းကြောင့်လည်းကောင်းပေါ်ပါနုညံ့အမှု၌ခန့်တဲ့ကိုရှိတဲ့အတွက်တကုအဋ္ဌိဖန်ဆင်းမှုတို့ရောက်တယ်ဒီလိုမျိုးရောက်တဲ့အတွက်သရောဒဇန်အကြောင်းအဆောက်အအုံများဖြစ်တဲ့အတွက်အဲ့ဒီဇန်၃ပါးကိုတန်ပါရဘူမိလို့ခေါ်ပါတယ်သရောဒဇန်ကျတော့တကုအဋ္ဌိဖန်ဆင်းမှုတဲ့ပင်ကိုပကတိပုံဖြစ်လို့ပကတိပုံဖြစ်ဇန်၄မျိုးပထမဇန်ဒုတိယဇန်တတိယဇန်ပြီးတော့သရောဒဇန်ပထမဇန်ဒုတိယဇန်တတိယဇန်၃ပါးကြတော့သရောဒဇန်ရဖို့အခြေခံအထက်ကိုဒါကြောင့်သူ့ကိုပန်ပါရဘူမိလို့ခေါ်တယ်သရောဒဇန်ကြတော့တဲ့တကုဖန်ဆင်းမှုတက်ပဲဒါကြောင့်သူကပကတိဘူမိပကတိဆိုမူရင်းအခြေခံကပထမဇန်ဒုတိယဇန်တတိယဇန်အခြေခံမူရင်းကသရောဒဇန်ဘာအတွက်လဲဆိုရင်အပိညင်တကုဖန်ဆင်းမှုဟုတ်ပြီနော်ပြီးတော့ပါဒ၄ပါးတကုအဋ္ဌိဖန်ဆင်းမှုမှာဖန်ဆင်းမှုရဲ့ပါဒကိုအခြေခံအကြောင်းတရား၄ပါးရှိပါတယ်ဆန္ဒလွန်ခဲ့တဲ့တမာတိဒါဆန္ဒတမာတိပြင်းစွာအထုတ်မှုသင်္ခါရပရဏသင်္ခါရတွေနဲ့ပြည့်စုံတဲ့အဋ္ဌိပဲဒီကတော့ဆန္ဒပဲဒုတိယကဝိရိယတတိယကစိတ်သရောဒကပညာဒါဆိုအဋ္ဌိ၄ပါးပါဒကအဋ္ဌိဘူမိကဇန်ဟုတ်ပြီနော်ဒီပတိ၄ပါးတယောက်နဲ့တယောက်မတူဘူးဆန္ဒလွန်ခဲ့တာရှိတယ်ဝိရိယလွန်ခဲ့တာရှိတယ်စိတ်လွန်ခဲ့တာရှိတယ်ပညာလွန်ခဲ့တာရှိတယ်ဟုတ်ပြီနော်ဒါဆိုရင်ဇန်လေးကိုရသွားပြီပြီးတော့အဓိပတိ၄ပါးရသွားပါဒ၄ပါးကိုမေးဖို့တယ်1989 1990 1994 2009ရမယ်နော်ပြီးတော့စန္ဒသမာဓိဆိုတာဘာလဲပေါ့နော်မေးရင်ဖြစ်ဖို့စန္ဒဆိုတဲ့အကြောင်းရှိတဲ့သမာဓိဝါတော့မဟုတ်ပေါ့စန္ဒလွန်ခဲ့တဲ့သမာဓိဟာစန္ဒသမာဓိပဲစန္ဒလွန်ခဲ့တယ်တချို့ကြတော့ဝိရိယလွန်ခဲ့တယ်တချို့ကြတော့စိတ်လွန်ခဲ့တယ်တချို့ကြတော့ပညာလွန်ခဲ့တယ်ဒါကြောင့်အဓိပ္ပာယ်၄ပါးထည့်လာတာဒီစန္ဒသမာဓိဆိုတဲ့နာမည်ဟာပြုလို့တဲ့စန္ဒကိုအဓိပ္ပာယ်ကျင့်မှုပြုတာကြာအပ်တဲ့သမာဓိရဲ့နာမည်ပါပဲတဲ့စန္ဒလွန်ခဲ့လို့ရလာတဲ့သမာဓိဟာစန္ဒသမာဓိပေါ့အဲ့ဒါ1996ကမေးဖို့တယ်ပရဏသင်္ခါရဆိုတာဘာလဲပေါ့နော်ပြင်းစွာအထောက်ကြောင့်ဖြစ်တဲ့သင်္ခါရတွေဟာပရဏသင်္ခါရလို့ခေါ်ပါတယ်တုံးတိုက်ကြားကြိုက်ပေါ့နော်နောက်မဆုတ်တန်းရှိတုပြီးအားထုတ်တာကြတော့ပရဏသင်္ခါရလို့ခေါ်တယ်ဆန္ဒပြင်းပြပြီးရှိတိုးတာလားဝိရပြင်းပြပြီးရှိတိုးတာလားစိတ်ပြင်းပြပြီးရှိတိုးတာလားပညာလွန်ခဲ့ပြီးရှိတိုးတာလားအဲ့ဒီတိုးတာတော့ခွာတာပေါ့နော်ပြီးတော့အဋ္ဌိပံမိပုံစန္ဒသမာဓိနဲ့ပရဏသင်္ခါရတို့တွေဟာပစ္စည်းမှုနိဗ္ဗာန်တည်ပြည့်မြောက်မှုအိဇနအနေသဘောရှိလို့အဋ္ဌိဒီကိုလို့ခေါ်ပါတယ်လိုတာကိုရစီလို့အဋ္ဌိတနည်းအားဖြင့်အဲ့ဒီစန္ဒသမာဓိနဲ့ပရဏသင်္ခါရတွေဟာတရားတို့ရဲ့ကြီးပွားမြင့်မြတ်ကြောင်းတရားတွေဖြစ်လို့အဋ္ဌိဟုတ်တယ်ပုရုဇဉ်ဖြစ်နေပါစေဇံရထားရင်လူမဖြစ်ဘူးနမဖြစ်ဘူးပြမပဲဖြစ်တယ်အဲကြောင့်မြင့်မြတ်ကြီးပွားကြောင်းတိုးတက်သွားတာဆိုရမလားဒီအဋ္ဌိမိတဲ့သမာဓိဝိရိယတွေနဲ့ရှင်တဲ့အပင်ဉ္စိတ်စိတ္တိအပေါင်းဟာ
အဲ့ဒီသမာဓိဝိရိယတို့ရဲ့တရားအခြေခံအကြောင်းဖြစ်လို့ပါဒဆိုအခြေခံဟုတ်တယ်စန္ဒဝိရိယစိတ်ပညာကအခြေခံပဲစန္ဒမရှိရင်ဘာမှလုပ်လို့မရဝိရိယမရှိရင်ဘာမှလုပ်လို့မရစိတ်မရှိရင်ဘာမှလုပ်လို့မရအတိမရှိရင်ဘာမှလုပ်လို့မရဒါကြောင့်မို့လုပ်ဖို့အတွက်အခြေခံတရားဖြစ်လို့သူ့ကိုပါဒလို့ခေါ်ပါတယ်ဒါကြောင့်မို့80ဘက်ဆိုတာစန္ဒသမာဓိနဲ့ဗရဏသင်္ခါရတွေရဲ့တရားအခြေခံအကြောင်းဖြစ်လို့ရှင်ဘက်အဘိညာဉ်စိတ်စတဲ့တဲ့အပေါင်းကို80ဘက်80ပါဒတကူရဲ့အခြေခံတကူက80အခြေခံကပါဒအဲဆို80ပါဒတကူဖြစ်သွားတာ80ဘက်လို့တော့တောင်းတယ်အဲ့ဒါစန္ဒတိဘက်ဝိရိဘက်ဝိမန္တတိဘက်စတိတိဘက်ဆို80ဘက်၄ပါးယန္တာဖြစ်သွားရင်80ဘက်၄ပါးပြည့်စုံပါတယ်ဟုတ်ပြီနော်တနည်းပါဠိမှာပါတော့ကြော်လိုက်ပြီနော်တနည်း80ဘက်မြေပုံပိစတဲ့အနေနာဒီပါတော့ဆိုတဲ့စကားနဲ့ညီကြောက်ကြောင်းဖြစ်လို့ပါဒလို့ခေါ်ပါတယ်အဲကြောင့်ပါဒကိုပါဒပြန်ခြေတော့လို့ပါဒပြန်ခီးသွားတဲ့အခါမှာတနည်းသွားရင်ခြေတော့ကလူသုံးပါလူချင်းတဲ့နေရာရောက်အောင်ပို့လို့သူ့ကိုပါဒခြေတော့လို့သုံးတယ်ဟုတ်ပြီနော်အဲကြောင့်ကြောက်ကြောင်းဖြစ်လို့ပါဒဟုတ်တယ်သွားတဲ့အခါမှာရောက်အောင်ပို့ပြီးလို့သူ့ကိုပါဒလို့ခေါ်တယ်တနည်းအားဖြင့်80ရပါတော့80ပါတော့ဆိုတဲ့စကားနဲ့ပြီးမြောက်ခြင်းတို့ကြောက်ကြောင်းဖြစ်လို့80ဘက်လို့ခေါ်ပါတယ်အဲ့ဒီ80ဘက်ဆိုတဲ့နာမည်ဟာစန္ဒစသည်ရဲ့နာမည်ပါပဲစန္ဒစေတဝိရိယဝိမန္တအဓိပ္ပာယ်လေးပါရဲ့နာမည်ပေါ့အတိဆိုကိုထောက်ခံတဲ့ဟောတော်မူချက်ကတော့အောက်ပါတိုင်းဖြစ်ပါတယ်ယဟန်တို့ယောဂီယဟန်ဟာစန္ဒကိုမိပြီးတော့တမာတိကိုတကယ်လို့ရခဲ့မယ်ဆိုရင်စိတ်တွေကကတာကိုရခဲ့မယ်ဆိုရင်ပေါ့နော်ဒီတမာတိကိုစန္ဒတမာတိလို့ဆိုရမယ်စန္ဒကိုအကြောင်းပြုပြီးတော့တမာတိရရင်စန္ဒတမာတိပေါ့ဝိရအကြောင်းပြုပြီးရရင်ဝိရသမာဓိပေါ့နော်အဲကြောင့်အဓိပ္ပာယ်လေးပါးတဲ့ကတိုက်တာကိုယူပြီးတော့ကျင့်ပါဒါပေမဲ့အဓိပ္ပာယ်မရှိဘဲနဲ့ဘာမှလုပ်လို့မရဘူးနော်ဘာကွာလဲဆိုတော့ဝိရနဲ့ဆွဲကွာတယ်ဆွဲကြတော့လဲထမကြည့်လို့မရောက်မချင်းသွားတာအဲ့ဒါမှအဓိပ္ပာယ်ခေါ်တာလောက်တယ်မောင်မြင်လောက်တယ်မောင်တော်ပါပြီကွာအတိအကျမဟုတ်ဘူးအဲကြောင့်စန္ဒဘလောက်ပြင်းပြတယ်ငါမဲ့ဖို့လိုချင်တာမှန်တယ်ဘလောက်ထိပြင်းပြတဲ့စန္ဒရှိတယ်တေရင်တေပါစေလို့တွေးထားသလားပေါ့သူများတော့မသိဘူးသူတို့မပါမဲ့ဖို့လိုချင်တာမှန်တယ်ဒါပေမဲ့ရတော့တတိအသေးခံပြီးကျင့်ကျင်တဲ့စန္ဒမရှိဘူးဒါကြောင့်ကြံခဲ့တယ်စန္ဒပြင်းပြပါမယ်ဆိုဖြစ်တယ်စန္ဒပြင်းပြပါမယ်ဆိုဖြစ်တယ်လောက်ကြည့်ပေါ့ရှင်မြတ်တည်းရဟန္တာဖြစ်နိုင်မှာမလားရဟန္တာဖြစ်တော့တတိကျင့်ကြည့်ပေါ့ဒါပေမဲ့ရဟန္တာဖြစ်မဖြစ်တော့မသိကြဘူးဒါပေမဲ့ရဟန္တာဖြစ်ရမယ့်အကြောင်းတော့သိကြပါတယ်သူ့ရဲ့စိတ်ကပြည့်ထန်တော့ရဟန္တာပါဘုရားရဲ့တရားနာပြီးတော့ဝိသနာတရားကျင့်မယ်ဆိုတော့ထွက်သွားတော်တယ်မှာသွားကျင့်တပါးတယ်ဟိုးသောတာပန်မဖြစ်မချင်းကျင့်မယ်အသေးခံပြီးကျင့်တာစန္ဒတိပိဒါပေမဲ့ဗျာကံဆိုးနဲ့ပြောရမှာသိသွားတာကြအဲ့ယဟန်ပြန်တော်မူသွားတာထိုင်တရားမှန်ရင်ထိုင်ပြီးပြန်တော်မူသွားတော့နတ်ပြည်မှာလည်းတရားမှတ်ပြီးနတ်ပြည်နေတာနာတာပြည်မှာသူမသိဘူးစိတ်ကဉာဏ်သာပြောတာရှင်ပြသူဖြစ်တော့သူသိမှာပေါ့မှန်တယ်လေမျက်စိဖွင့်မှသိမှာလေသမာဓိရဲ့စွမ်းအားတိတ်ကြောက်စရာကောင်းတယ်ကောင်းရင်ကောင်းတယ်လို့သေတော့သိမှမသိဘူးအဲကြောင့်တရားကျင့်နေတယ်လို့ပြောတာသိမှမသိဘူးရှင်ပြဖြစ်နိုင်ပါမလားဖြစ်နိုင်တာပေါ့ဘုရားတို့စိတ်ရဖြစ်စင်တာမျက်စိတစ်မိနစ်မှာစိတ်ပေါက်ကလေးတစ်သိမ့်ဖြစ်တယ်သိတာစိတ်ပေါက်ကလေးတစ်သိမ့်ရှိမှမရှိတာသုတိပြည်တယ်သုတိကတစ်ချက်ပဲပြည်တယ်တစ်ချက်ပဲနှစ်ချက်ဆိုရင်ဘာရမလဲအာရှင်ပြလူတော်မှခုလာလဲဆိုဆလာပွားလေဒါကလူလေဟိုကနတ်လေနတ်တွေကလူသေးတာနဲ့နတ်ဖြစ်အကောင်ကြီးပဲယောက်ျားဆိုရင်18နှစ်မိန်းမဆိုရင်16နှစ်အဲ့ဒီရွယ်တန်းဖြစ်တာဒီဘုံရလေးတရားထိုင်နေစိတ်ထဲမှာတော့ပုံကြီးပေါ်အနာမှာနတ်သမီးတွေကဟာလာမြာကြည်စမ်းမောင်ကိုတော်ချောကြီးကတရားကျင့်သူ့ကိုယ်သူဘုန်းကြီးမြတ်ထင်လားမသိဘုန်းကြီးကအမာရီမရတော့ဘူးအတိုင်ကြလို့ဒီထင်းခွေတဲ့မိန်းမတွေကလေကိုယ့်ကိုထင်းခွေတာမဟုတ်ဘူးဘာစကားများနေလဲမသိဘုန်းကြီးစေကမပြောက်ဘူးဒီကိုယ်ကြီးကဘုန်းကြီးကမပြောက်သေးဘူး
ဒါလည်းဟုတ်တာပဲတဲ့သူကတရားထိုင်တာခုမှထိုင်တာမဟုတ်ဘူးဒီကလည်းထိုင်တာတရားထိုင်ပြီးဆိုရင်ချင်းခုတ်တဲ့လူတွေလာကြတယ်ချင်းလာခွေကြတယ်ပေါ့နော်အဲ့ဆိုသူအမြဲတမ်းတွေ့နေတော့သူစိတ်ထဲမှာချင်းခွေတဲ့မိမကြီးထင်တာပေါ့တော်ခက်တဲ့မိမကြီးသူများသမားကြီးပြက်တာသူကလောက်အဲ့ဒါနဲ့သူပြောတယ်ဟဲ့သွားကြသမားကြီးပြက်တယ်မင်းသူ့ကိုယ်သူပုံပြအောင်မလည်းမသိရော့မှန်ကြည့်တယ်မှန်ကိုရှင်းမှထောင်ပြတာအဲ့ဒါမှသူတင်မှန်းသိတာလေတင်မှန်းကိုမသိဘူးအရိယာမဖြစ်ဘူးဒါဆိုဘာလို့အထောက်မှလဲမပူနဲ့လာမှာအာစင်နကန်ဆိုတာအထက်ထပ်တန်လို့ကိုမှရှိတဲ့စိန်ကတုံးနေဆိုရင်ထပ်ဆွဲပေါ့မပြတ်မချင်းဆွဲမှာလေထက်ဆိုရင်တစ်ချက်တော့ဆွဲရမှာပေါ့အဲ့ဒါအာစင်နကန်သူမကျင်တတ်ဘူးသူလိုချင်တာမဲ့ဖို့နဲ့မဟုတ်ဘူးနဲ့သမီးတွေကိုမခံစားဘူးချက်ချင်းသူပြစင်တာကြောက်တော့ကြောက်တယ်ရှင်ဗျာတရားကိုအသေးလဲဆန္ဒပြင်းထန်တော့ကျင့်တယ်ဆိုရင်ရဟန္တာဖြစ်တယ်ဆိုအရက်ဖြစ်တယ်ဆိုအခုဘုန်းကြီးဘွားသေးပြီးတော့နတ်ဖြစ်နေပြီတရားဟောလိုက်တဲ့အခါမှာသောတာပန်ဖြစ်သွားတာတခါမှပြန်မလာတော့အဲ့သွားသားကြီးအရိယာမဖြစ်ခင်တော့လာပြောတယ်အခုကျတော့နတ်ပြမပြောဆိုလိုတာကဆန္ဒတာပြင်းပြမယ်ဆိုရင်ခုနဘဝအတွင်းမှာအရိယာဖြစ်ကုန်တယ်ပฏิပဒါတော့မှာဟောထားတာပဲခဏတွင်ရဟန္တာဖြစ်နိုင်တယ်ခုနှစ်ရက်တွင်ခုနှစ်လတွင်ခုနှစ်နှစ်တွင်ခုနှစ်ဘဝတွင်ခုနှစ်ဘဝတဲ့ကြော်ပြီးတော့မရှိဘူးခုနှစ်ဘဝတွင်မှာအရိယာဖြစ်ကုန်ဖြစ်မယ်ဆန္ဒပြင်းပြစွာနဲ့တရားကျင့်မယ်ဆိုရင်ပေါ့ဘာများလောနေတာလဲဟမ်အခုမရရင်ဘာဖြစ်တော့အခုဘုန်းကြီးလေဘာဖြစ်လဲတရားကျင့်ပြီးသေလို့အပယ်မကြဘူးခင်ဗျဒါကြောင့်မို့အခုချိန်မှဆိုရင်လေတရားတကယ်ကျင့်နေတယ်အာနာပါနာပေါ့လေဝင်တယ်ထွက်တယ်ဝင်တယ်ဟိုလှုပ်ရှုပ်လိုက်တာအေးပေါ့ရှုပ်တဲ့လို့သွားလုပ်ကျင်တယ်ဆိုလှုပ်ရှုပ်တယ်လို့ထင်ပေါ့ခုနဘုန်းကြီးတို့လောက်ကောင်းတယ်သေမှန်းကိုမသိဘူးဒါမဲ့သောတာပန်ဖြစ်သွားတယ်ရနိုင်မလားရနိုင်တာပေါ့ဒါကြောင့်ကြိုးစားပါအားမဆိုဖြစ်နိုင်ပါတယ်နော်မပြင်းပါနဲ့အလုံးစုံဒီဘဝတစ်ခုပဲပြင်မှန်းခံရမှာပါဘာဖြစ်လို့ပြင်မှန်းမခံနိုင်တာသူများတော့မဟုတ်ဘူးခုအတွက်ပဲဒါမဲ့လေကိုပေါ်တွေတော်တော်တနာတော့ကောင်းတယ်သားတွေသမီးတွေမွေးပြီးတော့အဲ့သားတွေသမီးတွေပြင်တောင်းတယ်လုပ်ခဲ့ပြီအဲ့သားသမီးကမွေးတယ်မြည်တွေမြစ်တွေကိုပြင်မှန်းခံပြီးမွေးနေတော့မယ်ကိုအတွက်ကိုမွေးပေါ့တကယ်လို့သာပေါ့နော်သားသမီးမွေးတဲ့ပုံစံမျိုးမြစ်ကိုမွေးတဲ့ပုံစံမျိုးသာမွေးခဲ့မယ်တရားကိုမွေးခဲ့မယ်ဆိုရင်ဒီပုဂ္ဂိုလ်ရဟန္တာဖြစ်တာကြားတယ်အမေသာသမီမွေးရတာတော့တရားကျင့်တာဆန္ဒမပြင်းပြဘူးအဲ့ဒါကြောင့်ကြံခဲ့တာနော်ကြိုးစားကြပေါ့ဦးဇင်းတို့ဒီတိုင်းပါပဲကိုရင်မွေးရတာတော့တရားကျင့်တာစိတ်မပါဘူးကိုရင်လည်းစားသိမ်းမယ်မလုပ်မယ်ညာလုပ်မယ်ဒါကြောင့်အာပါပဲဆန္ဒကွာတာဒါကြောင့်ရဟန္တာဖြစ်ခြင်းတဲ့ဆန္ဒတာတကယ်ပြင်းပြရဟန္တာဖြစ်တာနတ်ဖြစ်ခြင်းတဲ့ဆန္ဒပြင်းပြနတ်ဖြစ်တာပေါ့မဖြစ်ခြင်းလည်းမေးကြည့်ဘူးနော်အဲကြောင့်တကူတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တရားဖြစ်ဖို့တရားကိုတော့ချင်းကိုကျင့်ရနိုင်တယ်တရားကျင့်တယ်ဆိုတခြားမဟုတ်ပါဘူးဗျာစိတ်ကိုချိန်ပြီးနေတာပါနော်အဲကြောင့်တရားချစ်ခင်သူတို့စိတ်များလည်းပဲမိမိတို့ဘဝရရှိစဉ်ကာလလေးမှာအသက်ရှူမရခင်လေးရှိပေါ့နော်အတိတ်ကိုဆောင်ပြီးတော့သမာဓိကိုလည်းထူထောင်နိုင်ကြပါစေပညာကိုလည်းပဲရအောင်ကျင့်သုံးနိုင်ကြပါစေသမာဓိတွေပညာတွေထူထောင်ကျင့်သုံးပြီးတော့သစ္စာလေးပါမြတ်တရားကိုပိုင်းခြားထင်သိမြင်လာတရားစာရှိတဲ့အရိယသူတော်ကောင်းများမြဲမှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတု
Buddha Dadanam Siram Pechatu Nadu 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 Nadu